Ruga, Daga nga muyapa, Oda nga jinbe, Sure yachi kalumiabu. Uroga generogu, Pong twin be suye, Generoga asintin pia, Uroha utain chidduja, Tu alu shidai, General Pong twin bupshit, Alleluia. Dame a Pong twin kando to the Minglashi, Ninja do chide, Chimio kame to chide, Not the sin. ကောင်းချီးပေးခံရမယ့်သူဖြစ်တယ်ဟာလေလုယာဖခင်ပါအလိုရှိဖခင်ကကျွန်တော်ကိုဘယ်လိုပြုတ်ပြင်ခြင်းတည်းလဲဆိုတဲ့အပိုင်းကကျွန်တော်မခံယူတော့နာကျင်မှုနဲ့ပဲပြည့်ပြီးပါနောက်ဆုံးဦးမြတ်ပါအပြုတ်ပြင်မခံခြင်းတော့တဲ့ကသူများပြောတာမကြိုက်တော့တဲ့ကဘုအားနဲ့ချက်ကိုမပြင်ခြင်းတော့တဲ့ကဘုတဘောဆိုတာကိုနံပါတ် 1 ထားလာတဲ့ခါမှာ ရပ်ပါပြီအတူတူကနှလုံးသွင်းဖို့ရန်အတွက်ယူဆောင်လာတယ်အဲ့တော့ကျွန်တော်အနေနဲ့ခေါင်းစဉ်ပေးတာကတော့เนาะအုပ်ဆိုးခွင့်နဲ့ချင်းမြောက်ချင်းပြန်ပေးပါဆိုတော့ကျွန်တော်ကြမ်းချက်ကိုเนาะကျွန်တော်အရင်ဆုံးဖတ်ရအောင်ရှမသက်ခန်းကြီး6အပိုင်ငယ်7တုံးเนาะတစ်ခန်းတစ်ပိုက်လုံးပဲဖတ်လိုက်အောင် အပြစ်သွေးဆောင်ရာတို့မလိုက်မပါစီပဲမကောင်းသောအမှုအရာမှလည်ကဲနှုတ်တော်မူပါအစိုးပိုင်သောအခွင့်နှင့်ဘုံတကူအာနုဘော်သည်ကပါအဆက်ဆက်ကိုရိုနိုင်ရှိပါ၏အာမင်ဟုဆုတောင်းကြလောအမှန်တကယ်ဒီအရာအလုံးဟာခရစ်တော်သင်ပေးထားတဲ့ဘယ်လိုဆုတောင်းရမယ်ဘယ်လိုဖျားသခင်နဲ့အတူတကူကเนาะကျွန်တော်ချိတ်ဆက်ရမယ်ဆိုတဲ့အချက်တွေဖြစ်ပါတယ် ပထနာရောဆုတောင်းခြင်းဟာတမျိုးပြောမယ်ဆိုရင်အင်မတန်မှအချက်များတဲ့เนาะအင်မတန်လေးနဲ့တဲ့အကြောင်းအရာများနဲ့ဖွဲ့စည်းထားတာဖြစ်တယ်တမျိုးပြောမယ်ဆိုလို့ရှင်တော့ကျွန်တော်ခရစ်ယာန်အသက်တာရဲ့ကန္တဆုံကိုတခါတယ်ယေရှုခရစ်တော်ထည့်ထားပေးတာဖြစ်ပါတယ်ဟာလေလုယာဒါကြောင့်ဒီကန္တဆုံတိုင်းနဲ့အတူဖျားနဲ့နှိမ့်တိုင်းသာချိတ်ဆက်မယ်ဆိုရင်ကန္တဆုံတိုးတက်မှုရှိတာဖြစ်တယ် ဒါကြောင့်ကျွန်တော်ဆုတောင်းတဲ့အခါမှာလဲခရစ်တော်သင်ပြီးတဲ့ခြေခံပထနာဆုတောင်းခြင်းကိုအသုံးပြုမယ်ဆိုရင်တော့တေချာပေါ့ကျွန်တော်ရဲ့ယုံကြည်ခြင်းနေ့စဉ်နဲ့မြတ်ဖခင်ရဲ့ချိတ်ဆက်ခြင်းလောကနဲ့ဆိုင်တဲ့ကောင်းခြင်းမင်္ဂလာပိုင်းပြင်မမြင်ရတဲ့နတ်ဆိုးဝင်ဆိုးနဲ့ပတ်သက်တဲ့တိုက်ပွဲပိုင်းမှာတော့၎င်းပြင်းကျွန်တော်တို့မှာလူအပ်တဲ့ကာယပိုင်းကောင်းခြင်းမင်္ဂလာ
tong ti ma tua phit pi me le let tui tong chi ba tong yin ne le mya so ba no chinaru phaya ka wingin no phya phun pya ma phit ba de aro di aya ri le wingin no phya ka ne ne so ba phun pya de kha ma chinaru ni ne di aya ko lesson kan ya chin me phit de aro chinaru sia ji ri sia ni chinaru khan yu de khan yu pi de kha ma chinaru swin di aya tong da 2008 gre ka chaw sa tong mi phit de sa tong de kha ma prathama ro chinaru tiao be tong de tiao de su tong de kha ri ma tong de ไอ้ตรงเย็นเนี่ยดาตลอดเลโกพยาเยเบ็ดเสร็จเลยตลอดเลโกพยาเยตะกู้รอซิซินเนี่ยอ๋ออติตนนึกปัดดอพ่นเป็ดชิดเนี่ยยาเลยสุดแล้วไอ้ญาติโยมยาสอคันซ่าได้คํามาเล็ดตุ่ยป้ายมาเล็ดทุ่ชะละเลยเล็ดตุ่ยวิญญ์ไต่ป่วยป้ายมาเล็ดตุ่ยนัสสุนินทุ่ชิ้นมาเล็ดตุ่ยสงสารชิ้นเนี่ยปัดตะบิอองมินจ่อล้วได้ป้ายมาเล็ดตุ่ยกายป้ายก้องจิมิงลาป้ายมาเพชรสงเนาะตุ่เต็มหมู่ดิจรเราเมียได้คํา ဒါကတော့ကျွန်တော်တယောက်တည်းတုံးလို့မဖြစ်တော့ဘူးကျွန်တော်နဲ့ကျွန်တော်မိသားစုတုံးမှာဖြစ်မယ်ဆိုမှကျွန်တော်နဲ့ကျွန်တော်မိသားစုတုံးတဲ့အခါမှာမိသားစုထဲမှာအရင်တော့ကဘယ်လိုပဲငှိငှိငှိလို့မရတဲ့ရံဖြစ်ချင်းတွေစကားများတတ်ချင်းတွေဒါမှမဟုတ်ရှင်ခဏခဏခလေးတွေဆိုလို့ရှင်တော့เนาะအခုခဏပြောရင်ခဏနေကြရင်ပြန်ပြီးမှမိသွားပြီသူတို့ခဏနေခုရံဖြစ်တဲ့စကားများစရာဖြစ်တယ်ဒီဘယ်လောက်ပဲတီချာ
ော့မိသားစုထဲမှာလူအနေနဲ့သင်ပေးလို့မရတဲ့အရာလူအနေနဲ့ဘာခေါ်မလဲကျွန်တော်တို့ထိမ့်ပေးလို့မရနိုင်တဲ့ပြုတ်ပြင်ပေးလို့မရနိုင်တဲ့ဝိညာဉ်ကြီးရများစွာကိုကျွန်တော်တို့ဘုရားကအကျိုးကျေးဇူးများစွာခံစားစေတယ်ဟာလေလုယာကျွန်တော်မိသားစုမှာခံစားလာတဲ့အခါမှာမိသားစုတင်းမြတ်ခြင်းမိသားစုတလုံးတူအဖြစ်ခြင်း
ဒီပူရှိလာတယ်ပြင်းဒီဆုတောင်းချင်းကိုကျွန်တော်တို့အိမ်မှာဆိုရင်တော့မနေ့ပိုင်းကျွန်တော်တို့မြန်မာပြည်မှာဆိုရင်တော့ဒါ4နာရီ45လောက်ဆိုကျွန်တော်ပုံမှန်မိသားစုထပြီးအာယုံဆုတောင်းတယ်ကျွန်တော်ကလေးတွေဆိုရင်တော့တနာရီတိတိဆုတောင်းခိုင်းတယ်ပြင်းကျွန်တော်လူကြီးကတော့တနာရီခွဲဒါမှမဟုတ်2နာရီဝင်းကျင်လောက်ကိုကျွန်တော်မနေ့စောရီပိုင်းကိုအချိန်ယူလိရှိတယ်နေ့လည်းဆိုလို့ရှိရင်တော့ကျွန်တော်တို့นี่แหละตนายคั่วเนี่ย2นายคั่วตนายวินจินကိုကျွန်တော်တို့ပြန်ပြီးခလေးတွေနဲ့အတူချင်းယူတယ်အဲ့ဒါတွေလည်းလွတ်လပ်စွာဆုတောင်းခြင်းပဲဥဆောင်တဲ့သူမရှိဘူးကိုယ့်အနေကိုဆုတောင်းတယ်ညနေပိုင်းကတော့ကျွန်တော်ပထမပိုင်းကျွန်တော်ပဲဥဆောင်တယ်ဒီပထနာတော်ချီးခံပြီးဆုတောင်းရင်းနဲ့ဆုတောင်းတိုင်းမှာမျက်မှောက်တော်အသိစီစင်းတယ်ဟာလေလုယာဆုတောင်းတိုင်းမှာဖျားဖွင့်ပြတဲ့နှုတ်ပတ်တော်စကားပြောခြင်းတွေရရှိတာဖြစ်တယ်ဒါကြောင့်ဒီပထနာတော်ဆုတောင်းခြင်းကတကယ်တမ်းကတော့အလုစတိုင်ဆုတောင်းမျိုးမဟုတ်ပဲနဲ့နှုတ်ပတ်တော်ချီခံဆုတောင်းတာဖြစ်တဲ့အတွက်ကြောင့်အင်မတန်မှတကူရှိတယ်ပြီးတော့ဆုတောင်းတဲ့ချက်တိုင်းကိုနက်နက်နဲနဲသွားရင်တော့အတိတ်တော်ဖွင့်ပြချက်အမြဲတမ်းရရှိတဲ့ဆုတောင်းနေဖြစ်တယ်အဲ့တော့ညနေပိုင်းကျတော့ကျွန်တော်တို့မိသားစုနော်ဆုတယ်ပြီးရင်ကျွန်တော်တို့အရင်တုန်းကတော့ကျွန်တော်ဥဆောင်ပြီးမှညတိုင်းမှာဆုတောင်းဥဆောင်တယ်ဒီအဟိယာကိုပဲချီခံတာပဲဒါမဲ့အနောစရာကောင်းတယ်မယူးနိုင်ဘူးဟာလေလုယာယူကိုမယူနိုင်တာပြင်းကျွန်တော်တယောက်ပဲမယူတာမဟုတ်ဘူးခလေးတွေကစဖျားစကားပြောတာလေးရတယ်ဖျားတုန်တင်တာလေးသူတို့လည်းရတဲ့အခါမှာသူတို့လည်းမယူတော့သူတို့လည်းပျော်တက်လာပြီအခုနောက်ပိုင်းမှာတော့ဆုတောင်းခြင်းဆိုတာထမင်းစားရည်တောက်လို့เนาะကျွန်တော်အကျင့်သားပါတကယ်တော့ပို့ပို့ပါပါဆုတောင်းရတဲ့အခွင့်ဖျားပေးတယ်ဟာလေလုယာအိုးဆုတောင်းမှာအစိတ်လေးတာတို့ဘာတောင်းရမှမသိအဲ့လိုပုံစံမျိုးတွေမဖြစ်တော့ဘဲနဲ့ကိုတောင်းရမယ့်အချက်တည်းကလေတောင်းလျှောက်တော့တစ်ချက်ပြီးတစ်ချက်လာပြီးသားဖြစ်တဲ့အတွက်ကြောင့်ဒါကူနဲ့နဲ့နဲ့ချီခံပြီးတွားလိုက်တဲ့အခါမှာဒီအရာแท้မှာကျွန်တော်တို့ဘာခေါ်မလဲရင်းနေကျွမ်းဝင်မှုရှိလာတယ်ပြီးတဲ့အခါမှာဒီအရာကိုကျွန်တော်တို့ကောင်းကောင်းလေးလဲအလွတ်ရလာတဲ့အခါအလွတ်မရခင်ထည့်တော့ကျွန်တော်စာရွက်ကြီးရှိမှချထားပြီးမှနော်ဒီတိုင်းပဲအချက်လိုက်အချက်လိုက်အချက်လိုက်မနှဲကိုကြည့်ပြီးမှတစ်ချက်ပြီးတစ်ချက်မျက်စိမိတ်လိုက်ဖွင့်လိုက်ပေါ့အဲ့လိုဆုတောင်းတယ်ဒါမြခုရောအလွတ်ရလွန်းလို့เนาะဘာခေါ်မလဲအသားထဲအသွေးထဲမှာရောက်သွားပြီဟာလေလုယာဟုတ်တော့ဒီဆုတောင်းခြင်းအသွေးထဲသားထဲရောက်တယ်ဆိုတော့တမျိုးပြောရင်နှုတ်ကပတ်တော်အသွေးထဲသားထဲရောက်သွားတာပဲဒါကြောင့်တော်ယုံတောင်းနဲ့ဆုနဲ့ပတ်သက်ပြီးမှတိုက်ခိုက်ခြင်းပဲဖြစ်ဖြစ်မမြင်ရတဲ့ယံသူတွေတိုက်ခိုက်ခြင်းစုံစမ်းခြင်းတွေကိုတဆင့်ပြီးတဆင့်အောင်ရသခွင့်ဖျားပေးတယ်ဟာလေလုယာနော်ကျွန်တော်လောကနဲ့ဆိုင်တဲ့ငွေကြီးပိုင်းဆိုင်ခက်ခဲတော်လကောင်းလူမွေးနဲ့ဆိုင်တဲ့ခက်ခဲတွေတော်လကောင်းကြော်လွှဲရတော့ခွင့်ဖျားကဒီဆုတောင်းခြင်းတဲကနေပဲတခုပြီးတခုဖျားကဖော်ထုတ်ရတော့ခွင့်ပေးတယ်။ဒါကြောင့်မြန်မာစကားပုံမှာပါရှိလဲဆိုတော့မတိသူကြော်သွားတိသူဖော်စာဒီနေ့ဒီမှာရောက်တော်သူအားလုံးကျွန်တော်ဒီမှာကျွန်တော်ပါဝင်ကြတဲ့သူအားလုံးတော်လကောင်းအွန်လိုင်းကနေနားထောင်တော်သူအားလုံးတော်လကောင်းဒီနေ့ကနေစပြီးမှသူတို့ဘာကြော်သွားနေရရာပေါ်စားတော်သူဖြစ်ပါစေ။ hallelujah ။အဲ့တော့ဒီနေ့ပြီးမှထိုင်တော်သူလည်းပြောပါ။သူများကြော်တိုင်းလည်းကြော်ပါနဲ့လို့ပြောပါဦး။ဖတ်ပြောပါ။ကိုယ်တိုင်းပေါ်စားတော်သူဖြစ်ပါစေလို့ပြောရအောင်။ဟုတ်ပြီကျွန်တော်ဒီညနေပိုင်းမှာကျွန်တော်သွားမယ်ခေါင်းစဉ်ကတော့ခုနကျွန်တော်ပြောပြီးသလိုပဲအစူးပိုင်သောအခွင့်နဲ့ဘုံတကူအာနုဘော်ဒီကဘာအဆက်ဆက်ကိုရိုနာရှိပါ၏ဆိုပြီးမှသူ့မှာရှိတဲ့အကြောင်းကျွန်တော်တို့ကပြန်ပေးခြင်းဖြစ်တယ်ကျွန်တော်တို့မယူရဘူးဒါကြောင့်ဒီအရာကအရန်ရေးကြည့်တယ်အုတ်ဆိုးခွင့်နဲ့နော်အဆိုးပိုင်တော့ခွင့်ဆိုအမှန်တကယ်တော့အုတ်ဆိုးခွင့်ပဲအုတ်ဆိုးခံရမယ်ကျွန်တော်တို့ကနော်အုတ်ဆိုးခွင့်နော်ကျွန်တော်တို့ကခံယူခြင်းဖြစ်တယ်သူ့ကိုအုတ်ဆိုးခွင့်ပေးလိုက်တာကျွန်တော်ခံယူလိုက်တာဖြစ်တယ်ထို့နည်း၎င်းပဲကျွန်တော်တို့ရှင်းမြောက်ခြင်းကုန်ပြုတ်ချင်းပေါ့ဘုံတကူအာနုဘော်ဒီကဘာဆက်ဆက်ကုရနရှိဆိုတော့ဘုံတကူအာနုဘော်သူ့ပြန်ပြီးတယ်ဆိုတာကမန္တကယ်တော့ချီးမြှောက်ချင်းချီးမွမ်းချင်းအာလုံးသူ့ကိုပြန်ပေးတာဖြစ်တယ်အဲ့တော့ဒီအရာကဆုဒီဆုတောင်းချင်းရဲ့နောက်ဆုံးအချက်ဖြစ်ပါပြီဒါပေမဲ့ဒါကလည်းတော်တော်လေးကိုအရေးကြီးတယ်အရင်တော့ကျွန်တော်ကြားဘူးတယ်ကျွန်တော်တို့ဟိုတောင်ပေါ်ဖက်မှာကျောင်းဆရာတယောက်ကစာတင်တဲ့အခါမှာကလေးတွေစာတင်တဲ့အခါမှာဆိုင်မွေးမှာလာမယ့်အရာတွေအမြဲတမ်းပြောပြီးမှကဲကလေးတွေဒါလည်းရည်ကြီးတယ်နော်။ဩဒါလည်းရည်ကြီးတယ်။ဒါလည်းရည်ကြီးတယ်ဆိုအရေးမကြီးတဲ့ခုမှမရှိသလိုပေါ့နော်။အဲ့တော့ဆိုင်မွေးမှာလာနိုင်တာကြီးပဲဆိုအကုန်ရည်ကြီးနေတာ။ဆိုသလိုပဲဒီနေ့လည်း
ပတ္တနာတော်အခြေခံဆူတောင်းခြင်းဟာဟောအစပိုင်းဟာအရေးကြီးတယ်အလေလေအရေးကြီးဆိုအဆုံးလေအရေးကြီးနေဆဲပဲဒါကြောင့်ဒါပေရမယ့်အရာမရှိဘူးဒါမဲ့ဒီအဆုံးမှာကျွန်တော်တို့ယုံကြည်သူတော်တော်များများเนาะကျွန်တော်ရဲ့ဘဝကိုတကယ်အဆုံးဖြတ်ပေးတဲ့အပိုင်းလည်းဖြစ်တယ်ဒါကြောင့်ဘာနဲ့တူလဲဆိုတော့စင်ပြောင်ကြီးအမီးကြမ်းမှတစ်ဆိုသလိုမဖြစ်ဘူးဒီဆူတောင်းခြင်းအဆုံးကိုတေချာနားလည်ဖို့အင်မတန်ရည်ကြီးတယ်အာမင်နော်စင်ကြီးကတကူလုံးကြီးတော့ဝင်သွားတယ်အမီးကြမ်းမှတစ်သွားတယ်ဆိုတော့အဲ့တော့ကျွန်တော်ဆူတော့တောင်းနေပြီးမှအသက်တာထဲမှာများစွာလဲကောင်းကြီးဖြစ်တယ်ဒါမဲ့ဘဝရဲ့အဆုံးသတ်အဆုံးဖြတ်ချက်ပေးရမယ့်ပိုင်းဒီမှာလွဲလွဲချော်သွားတဲ့အခါမှာကျွန်တော်ဖျားချင်းမြောက်မဲ့ဖျားသခင်မြင့်တင်ပြီးမဲ့လမ်းကြောင်းနောက်တစ်ဆင့်မရောက်နိုင်တော့ပြန်ခုနကျွန်တော်တချင်းဂုံတော်တချင်းချီးမွမ်းတဲ့အခါမှာနော်ကျွန်တော်ကိုရောရဲ့အတန်ကြားချင်တယ်နော်နှစ်ရှမ်းရတော့ကျွန်တော်ကိုဆွဲခေါ်ပါတာ၍တူပြီးကြားချင်တယ်တာ၍တူပြီးကြားချင်တယ်ဒါမဲ့ကြားပြီးမဲ့ကျွန်တော်ကနားမထောင်ဘူးဆိုရင်ကျွန်တော်မှာချီးမြှောက်လို့မရဘူးဒါကြောင့်ကြားရတဲ့အရာဒီဘာနဲ့တွေ့ရမလဲနာခံခြင်းနဲ့တွေ့ရမယ်ဟာလေလုယာအမှန်တကယ်ဒီဆုတောင်းခြင်းကတော့တစင့်ပြီးတစင့်ခရိယအသက်တာကိုတောက်လျှောက်မြေမောင်းထိုးတာဖြစ်တယ်ဒါကြောင့်ဒီအဆုံးသတ်မှာလဲကျွန်တော်ရဲ့အသက်တာရဲ့ဒီဘာခေါ်မလဲအဆုံးအဖြတ်ပေးခြင်းအပိုင်းကိုအတိကမြေမောင်းထိုးသွားတာကိုကျွန်တော်တွေ့ရမှာဖြစ်တယ်ဒါကြောင့်ဒီနေ့စင်ပြောင်ကြီးနော်စင်ကောင်ကြီးပေါ့အမီးကြမှာတစ်တော်သူမဖြစ်ကြဘူးအားလုံးဖျက်ကောင်းချပြပါစေအဲ့တော့ဒါကအရင်ရေးကြည့်တယ်ခရိယသက်တာထဲမှာများစွာကျွန်တော်တို့ဝိညာဉ်ပိုင်းဆိုင်ရာမှာလည်းရှာဖွေတယ်ဖျားမျက်မှောက်တော့ကိုလည်းရှာတယ်များစွာလည်းကျွန်တော်တို့စာငတ်တယ်ဒါမဲ့ဘာဖြစ်လို့ကြိမ်ပေါင်းများစွာကျွန်တော်တို့အဆုံးမှာကတ်ကတ်လွဲသွားတဲ့အရာမျိုးနော် next level တက်ဖို့ရန်အတွက်အတစ်ဒီဘာကြောင့်ဖြစ်နေရသလဲဆိုတော့ကျန်တဲ့ပင်ပန်းစရာရှိတယ်များကြီးပင်ပန်းခံပြီးတဲ့နောက်ပိုင်းအဆုံးမှာတစ်ချက်ကလေးလူသွားတာနဲ့ကြီးကြီးမားမားလွဲသွားစီတာကဒီဆူတောင်းခြင်းရဲ့နောက်ဆုံးမှာယေရှုကအလင်းနဲ့ပေါ်ပြတာကိုကျွန်တော်ဒီကနေ့နှလုံးသွင်းကြမှာဖြစ်ပါတယ်အဲ့တော့ရှိဦးစွာပေါ့အုတ်ဆိုးခွင့်နဲ့ချီးမြှောက်ခြင်းဘာဖြစ်လို့ကျွန်တော်ပြန်ပေးဖို့လိုတယ်လဲဆိုတော့နံပါတ်1အချက်အနေနဲ့ကျွန်တော်တွေးရအောင်အုတ်ဆိုးခွင့်နော်နဲ့ချင်းမြောက်ချင်းကိုဖျားကိုဘာဖြစ်လို့ပြန်ပေးဖို့လိုတယ်အမှန်တကယ်ဖျားသခင်ကိုကျွန်တော်ပြန်ပေးတယ်ဆိုတာကပထမအချက်အနေနဲ့စိတ်နှိမ်ချခြင်းလက္ခဏာဖြစ်ပါတယ်တခါလေးမှာကျွန်တော်တို့ဖျားပြင်ဆင်ပြီးတဲ့ကောင်းခြင်းမင်္ဂလာတွေဖျားပေးတဲ့အရာတွေအားဖြင့်နောက်ဆုံးမှာကျွန်တော်တို့ဝါကြွားခြင်းရောက်သွားတတ်တယ်မတိလိုက်တဲ့အချိန်မှာဝါကြွားမိရဖြစ်သွားပြီးမှဖျားရှိမှနှိမ်ချရမရောက်တဲ့ခါမှာဆက်ချီးမြှောက်လို့မရတဲ့စင်ကောင်ကြီးအမီးကြမ်းမှတစ်သွားစီမဲ့အချက်လက်လေးတွေရှိတယ်အဲ့တော့ရှင်မသက်ခန်းကြီးကျွန်တော်ငါအပိုက်ငယ်၃ခုတစ်ချက်လောက်ဖတ်ရအောင်ရှင်မသက်အခန်းကြီးငါအပိုက်ငယ်၃တွေ့ရင်တူတူကဖတ်ကြပါစို့စိတ်နှလုံးနှိမ်ချတော်သူတို့သည်မင်္ဂလာရှိကြ၏ကျောင်းမူကားကောင်းကင်နိုင်ငံတော်သည်ထိုသူတို့၏နိုင်ငံဖြစ်၏စိတ်နှလုံးနှိမ်ချသောသူတို့သည်မင်္ဂလာရှိတယ်လို့ယေရှုခရစ်တော်ကမင်္ဂလာရှိတဲ့မင်္ဂလာတရားတော်၈ပါးတမျိုးပြောမယ်ဆိုရင်ခရိယအသက်တာရဲ့မင်္ဂလာအဆင့်ဆင့်၈ဆင့်ရှိတယ်အဲ့ဒီ၈ဆင့်ရဲ့ပထမဆုံးဆင့်ကစိတ်နှလုံးနှိမ်ချခြင်းနဲ့ယေရှုကစားတယ်ဒီနှုတ်ကပတ်တော်ရဲ့ဆူလိုခြင်းကတော့ဗာလဲဆိုတော့ခရိယအသက်တာဒီနှိမ်ချခြင်းနဲ့စားတယ်လို့ဆိုလိုတယ်ဟာလေလုယာအဲ့တော့ဒီအကြောင်းအရာကိုလည်းကျွန်တော်များစွာကျွန်တော်ပြီးခဲ့တဲ့ပတ်သတင်းကလေးနေ့ညနေပိုင်းမှာလည်းကျွန်တော်ဖော်ပြခဲ့ပြီကျွန်တော်ကျေးဇူးတင်တက်ခြင်းဒီချီးမွမ်းခြင်းကြီးကိုပူဇော်တက်ခြင်းတာတကယ်တော့နှိမ်ချခြင်းဖြစ်တယ်ဒါကြောင့်ပထနာတော်ဆူတောင်းခြင်းရဲ့အစမှာလေနှိမ်ချခြင်းနဲ့စသလိုအဆုံးမှာလေနှိမ်ချခြင်းနဲ့အဆုံးတတ်တာဖြစ်တယ်။ဘာကြောင့်လဲဆိုဖယားနဲ့ကျွန်တော်ရဲ့ relationship
ဆက်ဆံရေးသည်ကျွန်တော်တို့ဖက်ကနေပြီးမှငါဆိုတဲ့စကလုံးသုံးလို့ရတဲ့အရာတစ်ခုမျှမပါလောက်အောင်ဖျားဖက်ကပြီးပြည့်စုံတဲ့ကယ်တင်ခြင်းကိုအခြေခံတဲ့ဆက်ဆံရေးဖြစ်တယ်။ဟာလေလုယာ။ဒါကြောင့်စပြီးဖျားသခင်နဲ့တူးဝင်ချင်းကပ်လိုက်တာနဲ့လေနှိမ့်ချခြင်းနဲ့အစပြုတ်ရတဲ့ကဲ့သို့ပဲအဆုံးသတ်ပိုင်းမှာကျွန်တော်အဖျားမရှူဖို့ရန်အတွက်နော်အဖျားမရှူသွားဖို့ရန်အတွက်အစကောင်းမှအနှောင်းတီချတယ်ဒါပေမဲ့အနှောင်းမတီချဘဲအစတော့ကောင်းလိုက်တယ်ချီးမွမ်းခြင်းနေနဲ့စပြီးမှပျော်ရွှင်ခြင်းဝမ်းမြောက်ခြင်းနေနဲ့ကျေးဇူးတော်ချီးမွမ်းခြင်းနေနဲ့စပြုတ်ပြီးမဲ့အဖျားမှာရှူမသွားရလိအောင်ဒီကနေ့ယေရှုခရစ်တော်ကအဆုံးမှာလဲနှိမ်ချခြင်းလိုအပ်တယ်ဆိုတာကိုဖော်ပြခြင်းဖြစ်တယ်။ပြီးတဲ့အခါမှာနံပါတ်1မှာကျွန်တော်တို့အစီအတားမခံရဖို့ဖြစ်ပါတယ်။ဘာကြောင့်ဖယားကိုเนาะကျွန်တော်တို့အစိုးပိုင်တော့ခွင့်အုပ်စိုးခွင့်နဲ့เนาะဘုံတကူကိုပြန်ပေးရမလဲဆိုလို့ရှိရင်ကျွန်တော်အစီအတားမခံစားရဖို့ဖြစ်ပါတယ်။ရှင်ရကုတ်အခန်းကြီးလေးအပိုင်ငယ်6ကိုလည်းတခါတည်းကြည့်အောင်သူတို့ကဖတ်ကြပါစို့ထိုဝိညာဉ်တော်သည်တာ၍များသောကြီးစုကိုပြုတော်မူ၏ထိုသုံးနှင့်အငီကျန်းစာလာဒီကထောင်လွားစော်ကားသောသူတို့ကိုဖျားသခင်စီးတာတော်မူ၏စိတ်နှိမ်ချသောသူတို့အားကြီးစုပြုတော်မူ၏ဟုလာတည်းသူတို့ကျန်းစာလာဒီကထောင်လွားစော်ကားသောသူတို့ကိုဖျားသခင်စီးတာတော်မူ၏စိတ်နှိမ်ချသောသူအားကျေးဇူးပြုတော်မူ၏ဟုလာတည်းဒီနေ့ကျွန်တော်ဖျားနဲ့ချိတ်ဆက်ခြင်းရဲ့အပြားပိုင်းမှာကျွန်တော်တို့ကထောင်လွားတဲ့ပုံစံပောက်သွားခဲ့ရင်ဖျားကဘာလုပ်မလဲစီတာမယ်စီတာမယ်ဒီနေ့အမှန်တကယ်ကျွန်တော်တို့ခရိယသက်တာဆိုတာကအကန့်တမရှိဖျားရဲ့လက်တော်မြင်ရသောအခွင့်ထူးရသောသူတွေဖြစ်တယ်ဟာလေလုယာတင်တင်တင်တားဒီအတိုင်းတာထက်မကတဲ့ဖရားရဲ့လက်တော်ဟာရည်တွက်လို့မကုံနိုင်လောက်အောင်ကြီးမားစွာရှိတာဖြစ်တယ်ထို့အရာကိုကျွန်တော်အသက်တာထဲမှာလက်တွေ့ခံစားပြီးတဆင့်ပြီးတဆင့်ကျွန်တော်တက်လှမ်းဖို့ဖရားကတင်းနဲ့ကျွန်တော်ရွေးကောက်လိုက်တာရွေးနှုတ်လိုက်တာဖြစ်တယ်ဒါမဲ့ကျွန်တော်ကအပြားရှူနေတယ်ဆိုရင်နောက်တဆင့်တက်လို့မရတော့ဘူး။ဖာမီဘွေကအောင်ခါနေနဲ့ကြာခါနေပဲပူကောင်းလဲ။အေးတချို့ကတော့အောင်ခါနေဖြစ်ချင်တယ်နော်။အဲ့တော့အောင်ခါနေဆိုတော့တီချာပေါ့ကြာပြီ။နော်။အဲ့တော့ကျွန်တော်ကအောင်ခါနေလေးတွေဖြစ်တယ်နော်။အောင်ခါနေတွေများတတ်တယ်။ဒါမဲ့ကြာခါနေကပူကောင်းတာဖြစ်တယ်။မကြဘူးပေါ့နော်။ဒါကမကြဖို့ဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ကလည်း level အတိတ်ပြုရန်အတွက်အောင်ခါနေနဲ့ပဲပြီးပြီးသွားမယ်ဆိုရင်တော့ဆက်တက်လို့မရဘူး။နားလည်မှုနဲ့လည်းတက်လို့မရဘူး။ဒါကတကယ်အောင်မှဖြစ်မှဖြစ်တယ်။ဒါကြောင့်မလို့ဖယားသခင်ကိုယ်တိုင်ကဘယ်သူတွေကိုစီးတားတယ်လဲဆိုတော့သူရှိမှသူပြုတ်တဲ့ကျေးဇူးကိုရရှိပါလဲနဲ့ကိုကိုကိုထင်သွားတော့သူ။ဒါလို့ရှင်ဖယားတွင်တင်တဲ့အတိုင်းဖယားပုံသွင်းတဲ့အသက်မရှင်ချင်တဲ့သူကိုဖျားစီတာလေဒါကြောင့်ဘီမထိုင်တော့သူပြောဖျားအစီတာမခံရတော့သူဖြစ်ပါစေလို့ပြောရအောင်ဒါကြောင့်ကျွန်တော်ဖျားကိုဘုံပြန်ပေးရမယ်အုပ်ဆိုးခွင့်ပြန်ပေးရတာဖြစ်တယ်တတိယချက်ကတော့နောက်တစ်ဆင့်ချီးမြှောက်ခြင်းရှိဖို့ဖြစ်တယ်နောက်တစ်ဆင့်ချီးမြှောက်ခြင်းရှိဖို့ဖြစ်ပါတယ်ရှင်ယာကုတ်ခန်းကြီး၄အပိုက်ငယ်၁၀ကိုတစ်ချက်လောက်ကြည့်အောင်ရှင်ယာကုတ်ခန်းကြီး၄အပိုက်ငယ်၁၀ဖယားသခင်ရှိတော်၌ကိုကိုကိုနှိမ်ချကြလောတုပ်ပြုတ်လင်းတင်တို့ကိုချီးမြောက်တော်မူလိမ့်မည်ဟာလေလုယာဖယားရှိမှနှိမ်ချတယ်ဆိုတာကကျွန်တော်စုတောင်းခြင်းအစမှလည်းနှိမ်ချခြင်းနဲ့ချီးမွမ်းခြင်းကျေးဇူးတင်ခြင်းတွေနဲ့စပြုတ်တကယ်တော့အဆုံးမှလည်းဒီနေ့ချီးမွမ်းခြင်းအလုံးတုပ်ပြန်ပေးရမယ်အောက်ဆိုးခွင့်လည်းတုပ်ပေးရမယ်ဟာလေလုယာကိုရောဒီလောက်တော့မှကျွန်တော်ကိုရောနောက်လိုက်အခုဒီတခါတော့ကျွန်တော်သဘောဆိုပြီးမှကိုဟာနဲ့ကိုကျွန်တော်ဆုံးဖြတ်ပြီးမှသွားလို့မရဘူးအဆုံးထိနှိမ်ချခြင်းနဲ့သွားတော့သူဟာ
အဆုံးမှာချင်းမြောက်ချင်းရှိကိုရှိတာဖြစ်တယ်ဖျားနာမတော်ဘုံကြည်ပါစေပြီးမှထိုင်သောသူထပ်ပြောရအောင်ဖျားကတင့်ကိုချင်းမြောက်ချင်းတာဖြစ်တယ်လို့ပြောရအောင်ဟုတ်ပြီကျွန်တော်တို့ဒါကြောင့်မလို့ကျွန်တော်တို့ဒီအချက်၃ချက်ကိုကြည့်ချင်းအားဖြင့်ဒီနေ့အုပ်ဆိုးခွင့်နဲ့ချင်းမြောက်ချင်းဖျားပြန်ကိုပေးရမယ်မပေးဖြစ်လိုက်ဘူးဆိုရင်တော့ဒီနေ့ကျွန်တော်တို့ဖျား next level ချင်းမြောက်လို့မရတော့ရင်ကျွန်တော်ဆုတောင်းတဲ့အခါမှာလည်းဒီပထနာတော်ကိုတီချာလေးမအောင်မိရင်မစင်ချင်ဘူးဆိုရင်တော့အဆုံးမှာဘယ်လိုအဆုံးတတ်ရမယ်ဆိုတဲ့အပိုင်းကိုကျွန်တော်တက်တာထဲမှာနှိကုံးချုပ်မလှဖြစ်သွားလိမ့်ရှိတယ်။ဒါကြောင့်ဒီအရာတွေအားလုံးကိုကျွန်တော်ခုနပြောသလိုပဲအပြားရှူးသွားတော့သူမဖြစ်ဖို့စင်ကောင်းကြီးအမီးကြမ်းမှတစ်တော်တက်တာမျိုးမဖြစ်ဖို့အစကောင်းပေမဲ့အနောင်မတီချာတော့သူမဖြစ်ဖို့တီချာပေါ့ကျွန်တော် next level ရောက်ဖို့ရန်တွေ့အုပ်ဆိုးခွင့်သူ့ကိုပြန်ပေးအောင်ဟာလေလုယာပြီးရင်ကျွန်တော်တို့ချီးမွမ်းခြင်းချီးမြှောက်ခြင်းအားလုံးသူ့ကိုပြန်ကိုပေးအောင်မတိမတာမထင်လိုက်တဲ့အချိန်ကျွန်တော်တို့ကယူမိတာတွေအများကြီးရှိရခဏနေကျွန်တော်တို့ဆက်ပြီးမှဖော်ပြကြရအောင်အဲ့တော့ဒုတိယအပိုင်းမှာတွားရအောင်အဲ့တော့ဒီနေရာမှာကျွန်တော်တို့အုပ်ဆိုးခွင့်ပြန်ပေးခြင်းဆိုတဲ့အပိုင်းကိုတွားမှာဖြစ်တယ်အုပ်ဆိုးခွင့်ပြန်ပေးခြင်းအဆိုးပိုင်သောအခွင့်ကိုဖျားကိုပြန်ပေးရမယ်အုပ်ဆိုးခွင့်ပေးတယ်ဆိုတာဘာလဲ။အုပ်ဆိုးခွင့်ပေးတယ်ဆိုတာဘာလဲ။ပထမနမကကြီးမှာတော့မိမိကိုမိမိအပြုတ်ပြင်ခံခြင်းဖြစ်ပါတယ်။အားလုံးပြောရအောင်မိမိကိုမိမိအပြုတ်ပြင်ခံခြင်းဖြစ်ပါတယ်။ဒါခရိယန်တက်တာရဲ့တကယ့်အစာမျိုးပွဲပဲ။ခရိယန်တက်တာရဲ့တကယ့်အစာမျိုးပွဲပဲ။သင်အပြုတ်ပြင်ခံနေစေလားအပြုတ်ပြင်ခံနေတဲ့၍တိုးတက်မှုရှိမယ်ဟာလေလုယာအပြုတ်ပြင်ခံနေတဲ့၍ကြီးထွားမှုရှိမယ်အပြုတ်ပြင်ခံနေတဲ့၍ဒီထက်မကနော်နောက်တစ်ဆင့်တက်အောင်မယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်တခါလေတော့ကျွန်တော်တို့ကအပြုတ်ပြင်မခံချင်တော့တဲ့အခါမှာသူများပြောတာမကြိုက်တော့တဲ့အခါကိုယ်အားနေချက်ကိုမပြင်ချင်တော့တဲ့အခါကိုယ်သဘောဆိုတာကိုနံပါတ်၁ထားလာတဲ့အခါမှာရတ်သွားပြီရတ်သွားပြီခရိယသက်တာကအင်မတန်နည်းနည်းတယ်အင်မတန်မှအတိတ်ပဲရှိတယ်တကယ်ခရစ်တော်ကဒီပထနာတော်ကိုတုန်တင်တဲ့အတိုင်းကျွန်တော်တီးချာဆုတောင်းခြင်းခရိယသက်တာဒီကဘာမှာအလှပဆုံးတော်သက်တာဖြစ်မှာဖြစ်တယ်ဟာလေလုယာသင်ပဝန်းကျင်ကသင်ဒီဘသူလဲဆိုတော့ကောင်းကောင်းမြင်လာဖို့ဖြစ်ပါတယ်ကျွန်တော်ပဝန်းကျင်မှာအလင်းတီချာပေါက်လင်းမှာဖြစ်တယ်။ဟာလေလုယာ။စားခဲ့တော့အရသာရှိကိုရှိမှာဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်ယေရှုခရစ်တော်ကနော်မိမိကိုမိမိအပြုတ်ပြင်ခံခြင်းဟာဖျားကိုအုပ်ဆိုးခွင့်ပေးခြင်းဖြစ်တယ်။တမျိုးပြောမယ်ဆိုရင်ကိုရောကိုသခင်နေရာတင်စားခြင်းဖြစ်တယ်။ကိုရောဟာသခင်ဖြစ်ရင်ကျွန်တော်ကပါလဲကျွန်ဖြစ်တယ်။ကိုရောဟာသခင်ဖြစ်တယ်ဆိုကျွန်တော်ကျွန်ဖြစ်တယ်သူစကားကိုနားထောင်ရမယ်တသွေးမသိခံယူရမယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။ကျမ်းချက်ကိုတစ်ချက်လောက်ကြည့်အောင်။ဟေရှာယခန်းကြီး64အပိုက်ငယ်8ကိုတစ်ချက်လောက်ကြည့်ပါစို့။ဟေရှာယခန်းကြီး64အပိုက်ငယ်8ဖတ်ကြရအောင်။တို့ရတွင်အိုးထာဝရဖျားကိုရောသည်အကျွန်ုပ်တို့အဘဖြစ်တော်မူ၏။အကျွန်ုပ်တို့သည်အိုးမြေဖြစ်ပါ၏။ကိုယ်တော်သည်အကျွန်ုပ်တို့၏အိုးထိန်ဖြစ်တော်မူ၏ကျွန်ုပ်တို့ရှိသမျှသည်လက်တော်နှင့်ဖန်ဆင်းသောအရာဖြစ်ပါ၏ဟာလေလုယာအဲ့တော့ကျွန်တော်အားလုံးဟာဦးမြင့်တသက်ဖြစ်တယ်ကိုယ်တော်သည်ဦးထိန်ဖြစ်တယ်အမှန်တကယ်ကျမ်းစာကအဲ့ဒီလိုပဲရိုးရိုးရှင်းရှင်းဖော်ပြတယ်ဒါကြောင့်သင်နဲ့ကျွန်ုပ်သည်ကိုယ်တဘောနဲ့ကိုယ်ကျွန်တော်အသက်ရှင်ဖို့ရန်အတွက်ဖျားဖန်ဆင်းထားတာမဟုတ်ဘူးဒီမှာထိုင်တော့သူပြုံပြုံလေးကြည့်ပါဦးနည်းနည်းနားလေသဘောပေါက်ပြီလားလို့မေးလိုက်ပါဦးငါအကြိုက်ငါလှုပ်ချင်ရလှုပ်မယ်ငါသွားချင်တာသွားမှာပေါ့ဆိုရဲအသက်တာမဟုတ်တာသိကြတယ်ဒါကြောင့်ခရိယန်သက်တာဆိုတာကျွန်တော်ကအိုးမြေဖြစ်တယ်ရှွတ်မြေပဲဖြစ်ပါတယ်ကိုယ်ရောဦးထိန်ဖြစ်တဲ့တို့ကြောင့်သူအလိုရှိတဲ့တိုင်းကျွန်တော်ပုံသွင်းဖို့ဖြစ်တယ်ဟာလေလုယာ
damai apung tuin kan do tu di mingla sih. Nengca do tu pide, cimyo kame tu pide, nau tasin kongji bi kame tu pide. Hallelujah. Daga omi pide, kuye yati muma cenruga sih sih pide. Raja malu cimpong mias wa cenruga apung tuin kan puyang tu amira sentip pide lure. Iga ni cenur say ni de bota. Cenuri apiosu, cenuri no nisin atesin muriha, betul ma perfect masyibam. Dame apung tuin kando tu, apiupin kando tu karo, tayue songlin cintu yoshi mati share. Hallelujah. Lungkere ni donga tay cilu melatihin, naut tanim maro miasu latua mati share. Naut nanit tonim maro totoliku santhalaure. No, lapar itu pilihan. Hallelujah. Siapa nama orang bungsi bahasa? Apa pun kan bu, pihak alusi deh. Dajang cenderungka, daga ngah mui apa? Oh, daga ngah izin be. Surat ia cikan lumia bu. Kuroga cenderungku pungtuin bi suyen. Cenderungka asinten pihak. Sekali pungtuin kane kama cenderung. Miasua miyi jarapide. Takali apong tuin kane kama najin napsipare. Takali jenru kan za cheku jenru ka si tin lu miyaro. Si dan tin lu longwa miyaro. Takali payaga li longwa mpiyore niyama ni kaine chingshide. Da tine jenru pong tuin nabe. Tinggal Taiwan mah, tinggal Laut mah, dulu kong, tinggal Puisi mah, dulu kong, tinggal jadi pengsan ni, ada senjini tu yui, tinggal ada senjini tu yui, eri Taiwan mah, tinggal ada cipta cipta mesin ayam. Tapi mereka kali mah, piaga suka laut di teh tapi, kuni Taiwan ni ama, kuiya laut ngante mah, kuiya pangti ni teh gani. Kuye lupa song pergi tega ni, suri teh tapi, batu lesro, cenderu atetta, pungtuin apa sih deh, cenderu manari yai cupi apa sih deh, tak kali cenderu bos di apa sih lepi aga pungtuin tadi, tak kali cenderu siapa mari apa sih lepi aga pungtuin tadi. Dame beturi hati taya yam leso apung tuin miam kando duga hati taya yam. Hallelujah. Apung tuin kando duga ro ti cipau la palam apa cide. Apung tuin makai no kamyap piat doame. Upiat doame. Piat de upiat doame. Tung zalung mayaro de upiat doame. Takali macam ro ye. Pung derane lowa makai ngiri taiwan ma piat teh tapi tadi. Cenderung stainnya, cenderung acai ne lomba makan ini ni hari ma piaga, busong tadi, elu cemiu ma, paya ba elu sidle, paya ga cenderung belu, piu pin cindle sura pinggani, cenderung makan yuindo, najin mune be pibi ma, nausong umiha, piatuare, ajaun cenderung tengah cinga, cenderung mesui dia uga ba piole suro. Tu le tu mita suma, tu blue be, tu mita suku, tuntin basi, no piu pinchin basi, piu pin lo maya naino, nau suma, tu nale tuare, eraka balesro, tu debaku piang le si chin, ceno kurang yin piang le amabe, hallelujah, timpa wencing ga luri, timpa ma amin piang le si chin, ting kurang piang le ba. Tin Allah ma luri amingu tin piang le si chin tin kurang piang le ba. Hallelujah. Kriya tet tadi lawa yatan lawa mayar ayat aku piang le chin siapa. Naja pungtuin kane sura kat demi piang mesin piang le chin siapa. Kurang ma piang le bene ceru tu debaku piang le pu ceru tun tin lu mayau. Kurang ma nengca bene nengca chin tun tin lu mayau. Raja Yesus kata bapiole suro, timnya si dega tercinggu, matuk be, tu debah timnya si dega nyongeko bejau,
ထုတ်ဖို့ကြိုးစားသည်။ရောချင်တဲ့ညောင်ငယ်ဆိုတာတိတိလေးပဲ။သူများမျက်စိထဲမှာရှိတဲ့ညောင်ငယ်ကလေးကိုထုတ်လောက်အောင်တင့်မှာအာယုံစိုက်နိုင်မှုခမည်းမျက်စိထဲမှာတကျင်ဆိုတဲ့တုံးချီချီရှိနေရင်ဘလို့မှထုတ်လို့မရဘူး။ဒါကြောင့်အရင်အိုးဆုံးကိုဟာကိုခွာချဖို့လိုအပ်တယ်။ဟာလေလုယာ။ဒါဆိုရင်သူများဟာလည်းတဆင့်ကျွန်တော်တို့ကခွာပေးနိုင်တော့သူ၊ကိုငေပေးနိုင်တော့သူ၊တဲ့မှတ်ပေးနိုင်တော့သူဖြစ်မယ်။တင်အမြဲတမ်းအပြုတ်ပြင်ခံတယ်ဆိုရင်တော့တေချာပေါ့တင်နဲ့ကျွန်တော်တက်တာကကောင်းကြီးမင်္ဂလာရှိကိုရှိမှာဖြစ်တယ်။ဒါရီမကဘူးအပြုတ်ပြင်ခံတော့သူရဲ့တက်တာကဖယားသခင်နှစ်သက်တယ်ဟာလေလုယာဖယားနှစ်သက်တာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကပုံသွင်းခံဖို့အစဉ်တင်ရှိကြအောင်ကျွန်တော်မတက်တဲ့နေရာမှာမတော်တဲ့နေရာမှာလဲတခါလေဖယားကခိုင်းတတ်တယ်ဟာဒါကျွန်တော်မလုပ်တတ်ဘူးကျွန်တော်ဒါမျိုးဝါသနာမပါဘူးလို့တခါတဲ့တန်းငင်းမဲ့အစာဖယားကဘယ်လိုသွားစီချင်တယ်လဲဘယ်လိုလှုပ်စီချင်တယ်လဲဒီနေ့တင်ကိုယ်တိုင်ကတိကျခံယူရဲဆိုအဲ့ဒီမှာဖယားသခင်ကတင်ရဲ့အသက်တာအားဖြင့်တင်မလုတ်တတ်တဲ့အလုတ်ကိုလုတ်တတ်လာအောင်ဖယားသွင်းတင်ပေးမှာဖြစ်တယ်ဟာလေလုယာဖယားပုံသွင်းနိုင်တယ်အပုံသွင်းခံတော်သူဖြစ်ရအောင်ဆိုတာကိုကျွန်တော်တို့တို့နှုတ်ပတ်တော်အားဖြင့်ဖော်ပြခြင်း ਨੇ ဒုတိယချက်ကတော့ဗာလဲဆိုတော့ကျွန်တော်တို့အလူရောဝန်ခံခြင်းဖြစ်ပါတယ်အလူရောဝန်ခံခြင်းအားလုံးပြောရအောင်အလူရောဝန်ခံခြင်းသုတောင်းခြင်းနောက်ဆုံးမှာကျွန်တော်တို့ကအလူရောဝန်ခံခြင်းကလည်းတော်တော်လေးကိုအရေးကြီးတယ်အလူရောဝန်ခံတဲ့ဆိုတာကကိုယ့်အလူကိုငင်းခြင်းဖြစ်တယ်အဲ့တော့ယေရှုခရစ်တော်ကလည်းသူ့ရဲ့နောက်ဆုံးသုတောင်းခြင်းမှာဘယ်လိုသုတောင်းခဲ့သလဲရှမာသက်ခန်းကြီး26အပိုင်ငယ်39တစ်ချက်လောက်အတူတူကကြည့်ကြရအောင်သူတို့ကဖတ်ရအောင်ထိုမှအနည်းငယ်လွန်ပြန်လင်းပြက်ဝွေ၍အကျွန်ုပ်အပဤခွက်သည်အကျွန်ုပ်ကိုလွန်သွားနိုင်လင်လွန်သွားပါစီသောသို့တော်လည်းအကျွန်ုပ်အလိုရှိတဲ့အတိုင်းမဖြစ်ပါစီနှင့်ကိုရောအလိုရှိတဲ့အတိုင်းဖြစ်ပါစီသောဟုဆုတောင်းတော်မူ၏ယေရှုခရစ်တော်ရဲ့သာသနာတော်နောက်ဆုံးခြိလှမ်းကပါလေအလိုတော်ဝန်ခံခြင်းအပြင်ဆုတောင်းခြင်းဖြစ်ပါဒါကြောင့်ကျွန်တော်တို့ကိုလည်းယေရှုကနောက်ဆုံးကျွန်တော်တို့ဆုတောင်းခြင်းအဆုံးတိုင်းမှာအလိုတော်ဝန်ခံပါလို့ပြောတယ်။ဟာလေလုယာ။အဲ့တော့အလိုတော်ဝန်ခံတဲ့ဆိုတာကယေရှုခရစ်တော်ကလည်းဗာပြောလေ။ဤခွတ်မှအကျွန်ုပ်အားလွန်သွားနိုင်လင်လွန်သွားစေပါ။သို့တော်လည်းအကျွန်ုပ်အလိုတိုင်းမဖြစ်ပါစေနဲ့။ကိုရောအလိုတိုင်းဖြစ်ပါစေ။ဒါတိတ်အရေးကြီးတဲ့ခန်းကဏ္ဍဖြစ်သွားပြီ။ဆုတောင်းခြင်းရဲ့အဆုံးသတ်ခြင်းလည်းဖြစ်တယ်တကယ်လည်းအလွန်အရေးကြီးတဲ့အခန်းကဏ္ဍဖြစ်တယ်ဘာကြောင့်လဲဆိုလို့ရှိရင်တော့ကျွန်တော်တို့ next level ဖျားချင်းမြောက်ဖို့ရအတွက်ဖျားကတင့်အလိုကိုလိုက်မှာမဟုတ်ဘူးကျွန်တော်အလိုလိုက်ပြီးမှတော့ဖျားချင်းမြောက်လို့မရဘူးသူ့အလိုကိုလိုက်ခိုင်းမှာဖြစ်တယ် hallelujah ဒါဆိုသူ့အလိုလိုက်တယ်ဆိုတာကများသောအားဖြင့်မလွယ်ဘူးများသောအားဖြင့်မလွယ်ဘူးကိုယ်လိုကိုငင်းပေးရတယ်ကျွန်တော်2013ခုနှစ်တုန်းကတောင်ကိုရီးယားသွားဖို့ရန်အတွက်ကျွန်တော် try ပြီးမှ visa တွေပါတယ်ကျွန်တော်တင်တယ်ကျွန်တော် visa တန်ယုံ visa တင်ပြီးမှတန်ယုံရှိမှဒုတိယရက်မြောက်တန်းစီတာပေါ့တန်းစီတယ်မွေးကုန်ကြဆရာလဲအများကြီးကုန်ကြပေးပြီအဖူခအများကြီးပေးပြီမကြခင်လဲရတော့အဲ့ဒုတိယရက်မှာဖယားပြောတဲ့ပုံစံမျိုးကျွန်တော်ခံစားတာတခုအဲ့ဒီတန်ယုံရှိမှရက်နေနဲ့ခံစားလိုက်တယ်အဲ့ဒါပါလဲဆိုတော့ငါသားဒီတစ်ခေါက်တင်ကိုရီးယားသွားဖို့မဟုတ်သေးဘူးဟာဒီစကားကဖယားစီရလားကျွန်တော်ခံစားချက်လားကျွန်တော်လည်းစစ်စီးတယ်ဒါပေမဲ့တီချာပေါ့အဲ့ဒီမှာကျွန်တော်ဘာမှမစဉ်းစားဘဲနဲ့အဲ့ဒီစကားတန်မျိုးရောက်လာတယ်ဆိုတော့ဖယားစီရလာတယ်ဆိုတာများတော့ဖြစ်ကျွန်တော်တီချာတယ်ဒါမဲ့ကျွန်တော်ထပ်ပြီးမှအတီးပြုတ်ချက်ဆုဆက်တောင်းတယ်ကျွန်တော်တခြားကျွန်တော်ဆုတောင်းကိုနိုင်မဲ့သူနှစ်ယောက်ကိုလည်းကျွန်တော်ကိုငေတောင်းပြီးဆုတောင်းတယ်တောင်းတဲ့အခါမှာတယောက်ကတော့ဟုတ်တယ်ဒါဒီတစ်ခါတော့ဆုတောင်းတဲ့အခါမှာဆက်အတွက်ကိုရီးယားမမြင်ရဘူးတဲ့ဟာဒါဆိုတီချာပြီးကျွန်တော်အဲ့ဒီတန်ယုံရှိမှကျွန်တော်
ကြားလိုက်တဲ့စကားဟာဖယားစကားဖြစ်ဖို့ကဒီချာလောက်တလောက်ဖြစ်ပြီ။ဒါမကြည်နဲ့တေးဘူးအတီးပြုတ်ချက်နောက်တစ်ခါထပ်ပြီးမှကျွန်တော်ဆူတောင်းဖို့နော်မိတ်ဆွေတယောက်နဲ့ကျွန်တော်ထပ်ပြီးဆူတောင်းတဲ့အခါမှာသူကတော့အတိအကျပဲပြောတယ်။အော်ဒီတစ်ခါကတော့ဖယားအလိုတော့မရှိသေးဘူး။အဲ့တော့ဖယားကနောက်တစ်ခါကျအခွင့်ရေးအဲဘာခေါ်မလဲလမ်းဖွင့်ပေးမယ်။အဲ့ဒီဖွင့်ပြီးတဲ့လမ်းကိုစောင့်နိုင်တာရွေးကောင်းတယ်ဆို။အော်ဒါဆိုလို့ရှိရင်လေအင်္ဂါနေထွက်လာတော့ကတော့ကိုရီးယားသွားဖို့ဆိုပေးမှဝမ်ပန်တတာနဲ့နှုတ်ဆက်ပွဲတွေပါလှုပ်ပြီးမှသွားခဲ့တဲ့မျက်နှာကတော့ဘယ်လိုပုံစံကိုရီးယားပြန်နဲ့ပြရမလဲဆိုတာတော့တော်တော်လေးကိုစဉ်းစားခဲ့တယ်လို့အနေနဲ့တော့အိမ်တော်မပြန်ချင်တော့ဒါပေမဲ့အော်ဖယားကသွားဖို့အလိုမရှိဘူးဆိုတော့အလိုတော့ဝန်ခံဖို့ရန်အတွက်ကျွန်တော်ပြင်ဆင်တယ်ကိုရီးယားကကျွန်တော်ငင်မလဲညမှာလောတကြီးဖုံးဆက်တဲ့အကူရဲအခုတန်ယုံကိုမနဲ့ပြန်သွားပြီးတာနဲ့တခါလေလက်မှတ်နော်ဖြတ်ပြီးမှတန်းလာလို့ရပြီဆိုတော့တောင်းလျှောက်သွားလဲကူငေပေးတယ်ဒါမဲ့ကျွန်တော်ငီမောက်ကိုစာပြန်တယ်အဲ့ဒီအချိန်ကကျွန်တော်မှန်လုံကားကြီးပေါ်မှာရောက်သွားပြီညီမရေအကူကတော့အဲ့တန်ယုံရှိမှရက်နေတဲ့အချိန်မှာဖခင်ပြောတဲ့စကားကြားတယ်အတီးပြုတ်ချက်လဲနှစ်ခုနော်ထပ်ရတယ်ဆိုတော့ဒီတစ်ခါကတော့ကိုရီးယားလာဖို့ဖျားအလိုမရှိဘူးလို့အတိအကျစိတ်ချမှုရသောကြောင့်ခံစားသောကြောင့်ကျွန်တော်ပြန်သွားပြီနောက်တစ်ခေါက်မှပဲလာမယ်ဆိုပြီးမှယောက်ျားမတန်မျက်ရည်တပေါက်ပေါက်ကျပြီးမှနော်ကားပေါ်မှာမျက်ကျခဲ့တယ်လူအနေနဲ့တော့မလွယ်ဘူးအလိုတော်ဝန်ခံတယ်ဆိုတာကိုယ်သဘောသုံးလို့မရဘူးဒါပေမဲ့နေရာတကာမှာတော့ဖျားကအဲ့လိုအော်နေရာတိုင်းမှာကြီးတော့အဲ့လိုမျိုးစီးတာတော့မဟုတ်ဘူးနေရာတိုင်းမှာတော့ကိုယ့်အလိုကိုတစ်ချိန်လုံးငင်းခိုင်းတာတော့မဟုတ်ပါဘူးဒါပေမဲ့အရန်ရေးကြည့်တဲ့ဖယားသခင်တာ၍ကောင်းသောလမ်းကိုပို့ဆောင်ဖို့ရန်အတွက်အကြံစီရှိတဲ့ခါမှာတော့သူ့အလိုကိုထင်ထင်ရှားရှားကျွန်တော်တို့ကိုနားလဲစီပြီးမှဖယားရဲ့အလိုတော်တရားဖြစ်တဲ့အကြောင်းကိုရှင်းရှင်းလင်းလင်းစကားပြောတော်ဖျားဖြစ်တယ်ဖျားရှင်လက်ခုပ်တွေချီးမွမ်းရအောင်ဟာလေလုယာဒါမဲ့အဲ့ဒီတခါမှာကျွန်တော်ဖယားအလိုတော်ဖြစ်တယ်ဆိုတာသိပြီမဲ့အင်မတန်မလွယ်ကူဘူးမလွယ်ကူပြီမဲ့လဲကျူစာပြီးနားထောင်လိုက်တယ်နားထောင်လိုက်တယ်နားထောင်လိုက်တဲ့အခါမှာအန်ဩစရာပဲကျွန်တော်လဲဘာမှနိုင်ငံချက်သွားဖို့ဆိုတော့စိတ်ကူမထားတော့အန်ဩစရာကောင်းအောင်နောက်နှစ်မှာအဲ့လိုချိန်မျိုးမှာပဲနောက်နှစ်မှာအန်ဩစရာကောင်းအောင်ဂျာမနီသွားဖို့လမ်းပွင့်ပေးမှာအဲ့ရနေကျွန်တော်ကျောင်းဆက်တဲ့ဖို့အထီတောင်မှာဖခင်ကလမ်းဖွင့်ပေးမှာတက်ချက်တပြားမကုန်ရအောင်ဖခင်အကုန်လုံးတာဝန်ယူတယ်ဟာလေလုယာတာ၍ကောင်းသောအရာအတွက်ဖခင်ကကျွန်တော်အလိုကိုတခါလေးစီးတာတာဖြစ်တယ်အဲ့လိုချိန်မျိုးမှာကျွန်တော်ငင်းပယ်ဖို့အလုံးခက်တတ်ပါတယ်ဒါမဲ့အလိုတော်ကိုကျွန်တော်စောင့်မယ်ဝန်ခံနိုင်မယ်ဆိုရင်တာ၍ကောင်းသောလမ်းကရှိကနေဖခင်အမြဲတမ်းပြင်ဆင်ပေးပေးသားဖြစ်ပါတယ်ဖခင်နာမတော်ဘုန်းကြည်ပါစေသူနီလကောင်းမဲ့နည်းနည်းလေးကျွန်တော်ဒီပိုင်းမှာတက်တည်ခံချက်နည်းနည်းများများထည့်ချင်တယ်ကျွန်တော်အိမ်ထောင်ရေးမှာလဲအမှန်တကယ်အလူတော်ဝန်ခံခြင်းအားဖြင့်เนาะကျွန်တော်အမှန်တကယ်သွားနိုင်ဖို့တာ၍ကောင်းတယ်တခါလေးမှာတော့ကျွန်တော်ကလွတ်အတွေးနဲ့လွတ်အမြင်နဲ့ဒါကောင်းတယ်လို့မြင်တဲ့အရာကိုပဲအကောင်းဆုံးလို့ကျွန်တော်ထင်တတ်တယ်ဒါပေမဲ့တခါလေးမှာကျွန်တော်လွတ်အနေနဲ့လဲကြံစီပြီးမှဖယားအလူတော်မဟုတ်တဲ့အခါမှာပြန်လှည့်ဖို့ခက်သွားတဲ့အချိန်တွေရှိတတ်တယ်။ဒါမဲ့ကျွန်တော်အားပေးခြင်းတယ်။ပြန်လဲပါ။ပြန်လဲပါ။နောက်မကြသေးဘူး။ဘုရားနာမတော်ဘုံကြည်ပါစေ။အိမ်ထောင်ပြုတ်တယ်ဆိုတာကအင်မတန်ရေးကြည့်တယ်။ကျွန်တော်တောင်ရခုတ်မှတစ်နှစ်နှစ်နာတယ်။အိမ်ထောင်ပြုတ်မှရင်တစ်သက်နှစ်နာတယ်ဗျ။တကယ်လို့သင်ဘုရားအလိုတော်နဲ့ညီတဲ့အရာနဲ့အိမ်ထောင်မပြုတ်လိုက်ဘူးဆိုရင်တစ်သက်စာပဲ။စားပဲအဲ့ဒီအကြောင်းမတော်ခင်လေးမှာကျွန်တော်ဖျားစကားနားမထောင်နိုင်ခဲ့တဲ့အကြောင်းကြောင့်နင်းငယ်တက်တည်ခံမယ်ကျွန်တော်တို့လည်းမပြည့်စုံပါဘူးတကယ်တော့တင်ယူရင်းနဲ့နာခံချင်းထဲကိုရှောက်ရတာဖြစ်တယ်ဒါကြောင့်ဒီပတ္ထနာတော်ကိုနေ့တိုင်းအချိန်ခံတဲ့အခါမှာတစ်ချိန်လုံးကိုယ့်ကိုလက်ငယ်ထိုးသလိုခံစားတယ်ငါသာမင်းနားမထောင်လို့မရဘူးနော်မင်းဒီအချက်မှလည်းနားထောင်ရမယ်နော်ဒီအစ်စ်မှလည်းစစ်နားထောင်အောင်နော်တစ်စစ်ပြီးတစ်စစ်ဖျားကတောက်ရှောင်းကျွန်တော်ပူဆောင်တဲ့တွင်တင်တာဖြစ်တယ်ဟာလေလုယာအဲ့တော့ကျွန်တော်တက်တာထဲမှာတော့ကျွန်တော်ငယ်ရွယ်သောချိန်ကနေစပြီးမှအထူးသဖြင့်
အဖေကကေတင်ချင်းစစောရတဲ့အခါမှာကျွန်တော်လည်းအသက်9နှစ်လောက်ဝင်စကျွန်တော်ကေတင်ချင်းရပြီဆိုတော့အဖေကိုယ်တိုင်ကလည်းတီချာတုံတင်တာဘုရားစကားနားထောင်ခြင်းနဲ့အဓိကဖြစ်တဲ့ကြောင့်မိဘစကားနားထောင်ခြင်းနဲ့အဓိကဖြစ်တဲ့အများရန်တုံတင်တဲ့အခါမှာကျွန်တော်အသက်တာတောက်လျှောက်ကျွန်တော်ကြည့်ရင်တော့ဘုရားစကားเนาะကျွန်တော်ကိုယ်တိုင်တိုက်ရိုက်မကြားတတ်ခင်မှာအဖေအမေပြောတဲ့စကားကိုကျွန်တော်အတတ်နိုင်ဆုံးနားထောင်ဖြစ်တယ်တခါလေမှာတော့လူအနေနဲ့လုံးဝနာမခံချင်တော့လောက်အောင်ခံစားတယ်ဒါပေမဲ့လည်းအဖေအမေပြောရင်ကျွန်တော်ဘာပဲဖြစ်မျက်ရည်ကျရင်လည်းကျွန်တော်နားထောင်တယ်ဒီနားထောင်ခြင်းအပြင်ကျွန်တော်ဘဝအသက်တာတဆင့်ပြီးတဆင့်ဖျားလက်တော်မြင်ရတယ်ဆိုကျွန်တော်ကောင်းကောင်းကျွန်တော်ခံစားတယ်ဟာလေလုယာအသက်တည်များစွာကျွန်တော်တက်တာထဲမှာဘုရားကမြင်တွေ့စီတယ်။ဒါမဲ့တခါတော့ကျွန်တော်လုံးဝနာခံမလို့လို့နဲ့နာမခံလိုက်နိုင်တာရှိတယ်။အဲ့ဒါကကျွန်တော်ကျန်းစာကြောင်းဒီကျွန်တော်တို့မိမျိုးမှာကျန်းစာကြောင်းဖွင့်နေပြီ။ကျန်းစာကြောင်းဖွင့်နေ။အဲ့ဒီမှာကျွန်တော်စီးနေတဲ့ဆိုင်ကယ်ကတရုတ်ဘိန်းအနိမ့်110လေးဆိုတော့ကျွန်တော်လက်ခီးထွက်တာတအားများတော့လွတ်အနေနဲ့ DT ဘောနော်ကျွန်တော် DT 125 DT ဆိုတာကျွန်တော်နည်းနည်းမြင့်နေဟာယမဟာစီးချင်တာပေါ့ဆိုတော့ကျွန်တော်အကြောင်းပြချက်ကလည်းကောင်းပါတယ်ကျွန်တော်ခီးဝေးသွားတာများတယ်ပြီးတဲ့အခါကျွန်တော်ခါနာတယ်မှဆရွေ့ကျွန်တော်အကြောင်းပြချက်များစွာနဲ့ DT လွတ်ချင်တယ်ဆိုမှဆုလဲတောင်းတယ်အဲ့ဒါနဲ့တနေ့ကျတော့အဖေကိုလည်းဆုတောင်းခိုင်းတဲ့အခါအဖေကလည်းအေးငါတာဖျက်ပေးမယ်လို့နော်ခံစားရတယ်ဒါပေမဲ့နည်းနည်းတော့ဆုံးရမယ်တဲ့အဲ့လိုပြောတယ်အာဟုတ်ကဲ့ဆုံးမယ်ခတိတွေနဲ့ဆုံးမယ်လို့တော့ပြောလိုက်တယ်ဒါပေမဲ့မနေနိုင်တော့အရန်လူချင်းနေပြီဒီဒီမစီရင်ကိုဘာမှဘလူဖြစ်သွားမှမသိအောင်ခံစားနေရအရန်စီချင်နေတာအဲ့ဒါနဲ့လမ်းကြုံရင်းနဲ့မန်းလေးဝင်ပြီးမှကျွန်တော်ဆိုင်ကယ်လေးရောင်းကြည့်လိုက်တော့ zero ကောင်းကောင်းရတယ်အဲ့ဒါနဲ့အဖေပြောတာလေကောင်းတယ်မဝင်တော့ဘူးအာနောက်ဆောင်ရမယ်ဆိုတာတွေလည်းစိတ်ထဲမှာမရှိနိုင်တော့ဘဲနဲ့ဘာပဲဖြစ်ဖြစ်တော့ဒါရောင်းရင်တော့ဒီတီဦးလည်းငွေနဲ့ဖြည့်လိုက်တာကောင်းကောင်းရမှာပဲဆိုတာကိုယ်စိတ်ကိုယ်နဲ့ကိုဖြစ်သွားတဲ့အခါမှာတခါတည်းကျွန်တော်လည်းစိုင်ကယ်ရောင်းပြီးမှဒီတီဝယ်ထည့်လိုက်တယ်ဝယ်ဝယ်ချင်းမှာတော့တဘောတွေကြအဖေစီပြတဲ့အခါမှာအဖေကတော့ဝိငင်ထဲကနေသူခံစားတာပေါ့ငါသားချက်ချင်းပြန်ရောင်းရင်တော့ပူကောင်းမယ်ဟာအဖေရဲ့တနည်းလောက်တော့စီးပါရစီအောင်ပေါ့ဒါကိုယ်နဲ့ကိုပြောတော့အဖေကလည်းဘာမှပြောတော့မစီးနဲ့လည်းမပြောစီးပါလည်းမပြောတော့ကဲကိုကတော့ဟုတ်ဗောဒါစီးရပြီဗောဝမ်ပန်းတာနဲ့စပြီးစီးပါလျောအဲ့ဒီဒီတီကအပြင်ပိုင်းပဲလှလာကိုကဒီတီအကြောင်းနားမလဲဦးလေသူကစလစ်တရားလဲကုံတလောက်ဖြစ်နေတဲ့ဟာအိုးထဲမှာကကလီစာတွေကတိတ်မကောင်းတဲ့ဟာဖြစ်နေတော့အိုးပြင်ရတာပြင်ရတာပြင်ရတာရသည်မြတ်ကောင်းကြီးကဒီဒီထဲဝင်သွားတာဟင်းကောင်းတော့မစားနိုင်ဘူးဒီဒီထဲပဲဝင်နေတာဟာနောင်တရပြီမဲ့လေလောလောဆယ်လဲဖို့လည်းမရှိသေးဘူးဆိုတော့ဩဒီထဲပဲထတ်ထက်ထတ်ထက်နောင်တတော့ရတယ်ဒါပေမဲ့လေနောက်မှရတဲ့နောင်တဆိုတော့ခံစားနေရတာပဲနောက်ဆုံးရှိသည်မြတ်ပတ်စံဒီဩ3သိန်းထဲလိုက်ဒါလည်းမကောင်းနိုင်ဘူး5သိန်းထဲမကောင်းသေးဘူးဟာတော်တော်ရစိတ်ပြက်လာပြီဒါမဲ့လေဒါပဲစီအောင်မယ်ဆိုတော့အရင်တုန်းကတော့တရုတ်ဘင်္ဂလီစီးတုန်းကဩသူများတွေဆုတောင်းနေပါခေါ်လို့ရှင်တော့ဩသူ့အချိန်နဲ့ကွက်တစ်ရှိုးဆိုသွားလို့ရှင်တော့ကျွန်တော်အချိန်မီကွက်တစ်ရောက်တယ်အခုကွက်တီတီစီးတယ်ဆိုလူအမြင်မှာတော့ဟာယမဟာဆိုလူတွေကအထင်ကြီးပြီမဲ့ကိုကတော့ရင်တထိတ်ထိတ်ဘယ်အချိန်မှာရက်သွားမလဲပေါ့နော်ဆိုတော့ရက်မဲ့အချိန်နဲ့ကိုချိန်ပြီးတော့နိုင်ဝက်လောက်ကျူသွားရတယ်ဆိုတော့တော်တော်ဒုက္ခရောက်နောက်ဆုံးပြင်ရင်ပြင်တဲ့ဒီတခါတော့ပကာဖြစ်ပြီးရှဲ။အိုးစီလူရပြီဗော။စိတ်ချမ်းသာကိုချမ်းသာစီးမယ်ဆိုမှအာရပါရပြင်ပြီးမှအဟောင်းအလုံးလဲ။နော်ကျွန်တော်အတွင်းကလေးစားအကုန်လဲပလိုက်တာ။လဲပလိုက်ပြီးမှစိတ်ချမ်းသာစွာနဲ့ပျော်ရွှင်စွာနဲ့ဘာပဲဖြစ်ဖြစ်တော့ဆိုမှပြန်လာပြီးမှအိမ်သားရောက်တဲ့အခါမှာလက်ဖိတ်ဆိုင်လေးမှာထိုင်ပြီးမှကျွန်တော်ဆိုင်ကဟိုအရှိနားလောက်မှာထူပြီးမှစိတ်ချမ်းသာစွာနဲ့နေတဲ့အချိန်မှာဆိုင်ကကြည်ရင်ကြည်နဲ့အငွေတထောင်းထောင်းထွက်ဘာဖြစ်လို့ဘယ်ဟုတ်မလဲဝိုင်ရင်းရှော့ဖြစ်တာဟာတခါတည်းပြင်ပြီးဝိုင်အကုန်လုံးဆွဲထုတ်ရတာနော်ဆွဲဖြက်ပလိုက်ရတာဆိုတော့အဲ့မှာနောက်တစ်ခါပြင်ရပြန်တော့မပြီးကူမပြီးနိုင်တော့ဩနောင်တရလဲတနှစ်တော့ခံရတာပဲတော့ကျွန်တော်အဲ့ဒီကလေးကနေဩကူတော့ကူတော့စကားသိန်းစေကနန်းတန်လောက်နဲ့ကျွန်တော်နားမထောင်နိုင်ခဲ့တဲ့နောင်တကတော့လုံးဝမတန်လောက်အောင်ကိုကျွန်တော်
นองตายาบาเรดาตอตอลิวขันซายาบาเรดาจองนอกนองมาติงยากะนันท่องกะนันใจกูตโบเนกูซงผิดไล่เดปုံซาမျိုးเนาะกูตโบเนกูลุไล่เดปုံซาမျိုးจนมะลุผู้ยันตั่วกูรอชีมาตันเนอิทันจะมะเนจนสุตองไล่เดพะยาแลจีซุปิโลตะนิดลောက်ดอตะนิดลောက်เวตองไล่ยาดาบ่อสรุปเอลุพยาเยอลูรอตึกมะฮุเดลานจองไล่หยังลิอะชงปอปิ้นปอดาจนเวราตองมาติ้ง30โจไปยาดาปี้เดคามาทับเทราเนสรุปตลอดมาหนีบีเอรากูจนเลยมะซีรอจนเลยยังกงยอกตัวสรุปပြန်ရောင်းမယ်ဆိုတော့သူများက73သိန်းပြီးတော့မရောင်းဘူးဒီလောက်လေးနဲ့တော့ကျွန်တော်ထည့်ထားတာတော့မနှဲဘူးပေါ့အဲ့ဒါနောက်တစ်ခေါက်ကျတော့သူကဒီယမဟာဈေးကြီးကြသွားပြီမှာကျွန်တော်ဟာလဲနည်းနည်းဆုတ်လာပြီဆိုတော့အဲ့ဒါနဲ့နောက်တစ်ခါကျတော့ပြန်ကျွန်တော်တီးတဲ့မိတ်ဆွေစီပါထားတာနောက်တစ်ခါကြာရတာတော့70သိန်းပြီးတယ်ဟာမရောင်းဘူးနော်မရောင်းဘူးနောက်တစ်ခါကြာရတာ6သိန်းအာကွာကိုပဲစီရောမယ်ยอดาเมจนเรายังกงมาสรเปลี่ยนลาลุไม่ยะติวอะเนจนไอ้มาท้าท้าราสรนอกปันจารอไซเกพ้วยซาเดลาจีรออภีอ่ะပြောเดงะตายองไลมะลาสรเบลောက်ပြောเดลีเต็งฮ่าอภีเยมะยองเนรอมะยองเนรอบ่ไอ้เฉิงมาพะยะเลสกาပြောเดพะยะเบลุสกาပြောเดสรอียิปต์ก็นี่ถั่วลาบีอียิปต์กูตะเฉิงลุไม่ซินซาเนสรพะยะสกาပြောฮ่ามาผิดติวဒါဆိုလို့ရှင်တော့အဖေးသဘောယောင်းတော့ပြောလိုက်တော့ယောင်းလိုက်တော့ဘယ်လောက်လဲဆိုနှစ်သိန်းအဘလေးနာကျင်ချင်းကတော့ဆုံးထိနာကျင်ခဲ့ရတာဖယားစကားနားမထောင်ချင်းကျွန်တော်တစ်နှစ်လောက်အေးတာတော့မလွယ်ဘူးနော်မလွယ်ဘူးဒါကြောင့်ကျွန်တော်အိမ်ထောင်ရင်းမှာတော့အဲ့လိုမျိုးတော့ကျွန်တော်မဖြစ်ချင်ဘူးဒါကြောင့်အလိုတော်ဝန်ခံချင်းဆိုတာပြောရတာလွယ်တယ်လို့လက်တွေ့မှာမလွယ်ဘူးနော်နာကျင်ရတယ်နာကျင်တယ်ဒါပေမဲ့ကျွန်တော်တို့အလိုတော်ဝန်ခံခြင်းကတာ၍ကောင်းတယ်ဟာလေလုယာအလိုတော်ဝန်ခံခြင်းတာ၍ကောင်းတယ်အဲ့တော့ကျွန်တော်အိမ်ထောင်ပြုတ်တဲ့အခါမှာတော့ကျွန်တော်တင်းအုပ်ဆီဆင်ဆင်ပြတာတယောက်အဲ့ဒါနဲ့ကျွန်တော်လည်းဝန်ပန်းတတနဲ့ဩကိုလည်းအိမ်ထောင်ကြက်တင့်ပြီပေါ့ဆိုတော့ကျွန်တော်လည်းနော်မရင်နှီးသေးတော့ရင်းနှီးအောင်မနေကျူးစားဩတယောက်နဲ့တယောက်ဩတယောက်ကြောင့်တယောက်မေးကြမြန်းကြိုင်းနဲ့ရင်းနှီးဖို့မနေကျူးစားပြီးတော်တော်ရင်းနှီးသွားပြီยินดีลาบิมาจักขึ้นมาเนาะจรเราเล่ทับผู้ดิบาดิสิสิเมบ่บางเนี่ยสกาเปาะจักเอริเฉิงมาอภิยะยกฉะลาบิมางะตาเยนี่ตั่วงะสุตองน่ะแล้วไม่หุบเบ้เนี่ยพะยาพ่นปะเลยเปียฮะบารุงงะตาตั่วเนาะงะตาเยแม้งมาตั่วบ่งะตาอยู่แม้แม้งมาตั่วพะยาผ่อปะเด้ฮะถ้าสุบ่รู้ลงจักมะเลยดิมาแล้วเตี่ยวเนาะဒီအစ်စ်မအလူတော်ဝန်ခံဖို့တော်တော်ခက်သွားပြီ။ဘယ်ဟာအလူတော်လဲ။နော်။တင်းလို့ဆရာပြောတာပဲလူတော်လား။အဖေပြောတာပဲလူတော်လား။အလူတော်ပြောလို့သာလွယ်တာနော်။တကယ်ကြုံရင်မလွယ်ဘူးနော်။လူနေနေတော့အိုးဘာဖြစ်တင်းလို့ဆရာတောင်ပြင်ဆင်ပြီးနေပြီဆိုမှတော့ဒီထက်ကောင်းတာဘာရှိတော့မလဲ။တင်းလို့ဆရာတောင်မှဘယ်လောက်တိပြောလဲဆိုငါပြောတဲ့သူနဲ့ယူရဲဆိုလို့ရှိရင်နော်တဲ့။လုံးဝမင်္ဂလာဆောင်လက်ထပ်တာကုန်တာဝင်ယူမယ်ကျွေးမွေးစေအကုန်လုံးဆိုတော့ဒီတက်ကောင်းတာပါရှိမလဲပေါ့နော်ကွာမှုတော်ဆောင်ဆိုတော့စုမယ်ဆိုရင်တော့မလွယ်ဘူးလေဆိုတော့ဒါတိဒီတက်ကောင်းတာမရှိတော့လူအနေနဲ့ဒါမဲ့ဖီရောက်လာတဲ့အခါမှာနောက်တယောက်ဖြစ်လာပြီဆိုတော့အာဒီအကြောင်းကကျွန်တော်တင်းနှုတ်ဆရာကြားတော့တားဆိတ်ဆိုးတာ तू လဲဟာဒီမှာတယောက်စီစဉ်ပြီးပြီလေနောက်တယောက်မစီစဉ်လဲတော့အဲ့ဒီချိန်မှာတော့ဩတင်းနှုတ်ဆရာနဲ့ဖီကြားမှာကျွန်တော်ကဘာပဲဖြစ်ဖြစ်ကျွန်တော်ဩဒါကိုယူလိုက်မယ်ဒါကိုယူလိုက်မယ်လို့ပြောရင်လည်းမှားနိုင်တယ်ဒါကြောင့်ဘာပဲဖြစ်ဖြစ်ကျွန်တော်ဖျားစီအဖြစ်ကိုတော့မရမချင်းကျွန်တော်ဆုံးမဖြစ်မယ်ဆိုပြီးမှကျွန်တော်ဖျားစီအဖြစ်ဆုံးတဲ့အခါမှာတလလောက်ကြာတဲ့နောက်ပိုင်းမှာအဲ့ဒီအတွက်တီးတန့်ဆုတောင်းတယ်လို့တော့မဟုတ်ပါဘူးဒါမဲ့အာယုံတော့တောက်လျှောက်ပြုတ်တယ်ဖျားကဘယ်အရာကိုယူစီချင်းလဲပေါ့တောက်လျှောက်တော့အာယုံပြုတ်တယ်အာယုံဦးဆုတောင်းတမနစ်မှာရှင်းရှင်းလင်းလင်းဖျားကယူပါုံနဲ့ပေါ်ပြတယ်အခုတင်းအုပ်ဆရာလက်ခမာအဖေနေရတာဝန်ယူတာပဲဒါမဲ့သူကတော့နှစ်နှစ်တာအဖေဖြစ်တယ်ကျွန်တော်အဲ့မှာဆက်ကတ်တာနှစ်နှစ်ပဲရှိသေးတာဟုတ်ဒါမဲ့နှစ်နှစ်တာအဖေဖြစ်တယ်ဒါမဲ့ဒီဖက်ကအဖေရလဲအဖေပါပဲဒါမဲ့သူကတော့မွီးအဖေဖြစ်တယ်မွီးဖခင်ဖြစ်တယ်ပြီးရင်ဝိညာဉ်ဖခင်လည်းဖြစ်သလိုတသက်လုံးအတွက်နော်ဖခင်ဖြစ်တယ်ဆိုတဲ့ပုံစံမျိုးနဲ့ဖခင်ကရှင်းရှင်းလင်းလင်းကျွန်တော်ပြလိုက်တဲ့အချိန်မှာစူလိုတာကတော့အဖေပြောတဲ့အရာကိုကျွန်တော်လက်ခံဖို့ဖြစ်သွားတယ်
ဲ့ဒီချိန်ကနေစပြီးအလိုတော်ဝန်ခံဖို့ရန်အတွက်ဖြစ်တဲ့အခါမှာအင်မတန်မှမလွယ်ပါဘူးကျွန်တော်မှုတော်ဆောင်ဖြစ်တဲ့အခါမှာလူတယောက်ကိုညို့မယူတော့ဘူးဆိုပေမဲ့ပြစ်ထားလို့မရဘူးသူနားလဲတဲ့အထိရှင်ပြရတယ်ငါတို့အားလုံးငါတို့နှစ်ယောက်စလုံးကလည်းအမှုတော်ဆောင်ဖြစ်တဲ့အခါမှာကျွန်တော်တို့ကအမှုတော်ဆောင်ဖြစ်တော့ဖျားအလိုတော်လိုက်ရင်ငါအတွက်လည်းပူကောင်းမယ်နင့်အတွက်လည်းပူကောင်းမယ်မနဲ့ရှင်ပြရှင်ပြပြီဆိုတော့ငူပြီသူငူပြီကျွန်တော်ချော့ရပေါင်းမနေဘူးမနေခဲ့ဘူးဒါမဲ့ဒီနေရာမှာတော့အဆုံးထိပြောရမှာဖျားအလိုတော်လိုက်ဖို့ရန်အတွက်သူလက်ခံမှဖြစ်မှာလေသူလက်မခံရင်ကျွန်တော်အတွက်မင်္ဂလာမရှိဘူးဆိုတော့နောက်ဆုံးထိသူလက်ခံတဲ့အထိသွားတဲ့အခါမှာနောက်ဆုံးတော့သူလက်ခံသွားတယ်အေးပါတဲ့ဒါဖျားလူတော်ဖြစ်တဲ့ဆိုရင်တော့ဒါဖျားကအကောင်ဆုံးငါအတွက်လည်းပြေးမှာပါနင့်အတွက်လည်းအကောင်ဆုံးဖြစ်မှာပါဆိုပြီးမှနှစ်ယောက်သားသဘောတူမှကျွန်တော်တို့အဖေဆီကနေလာတဲ့ဖျားဖွင့်ပြတဲ့အရာကိုကျွန်တော်လက်ခံပြီးမှအခုလည်းကျွန်တော်သူနဲ့ပဲအိမ်ထောင်ပြုပြီးမှသားသမီးနော်၅ယောက်ဖျားပြင်ဆင်ပေးပါပြီဟာလေလုယာသား၄ယောက်သမီး၁ယောက်နော်ဖျားကထွန်းကားခွင့်ပေးတယ်အဲ့ဒီလိုကျွန်တော်အလိုတော်ဝန်ခံတဲ့အခါမှာတကယ်တမ်းတော့ဖယားကကျွန်တော်တို့တာ၍ကောင်းတဲ့အရာကိုပြင်ဆင်ပေးတာဖြစ်တဲ့အခါမှာအဆတ်ဆတ်ရရဖျားတာဝန်ယူတယ်ဟာလေလုယာတခါလေမှာတော့လူအနေနဲ့လူတာဝန်ယူတာပဲကျွန်တော်တို့ကလူချင်းနဲ့လိုက်ချင်းနဲ့ဒါပေမဲ့ဖယားစကားနားထောင်တဲ့အခါမှာတခါလေမှာတော့ဖယားစကားနားထောင်တဲ့ဖယားအလိုတော်ဝန်ခံတဲ့ဆိုတာလူအနေနဲ့တော့ဘာမှမရှိဘယ်လိုလုပ်ရမလဲဆိုတာမရှိပေမဲ့ဖယားကကောင်းဆုံးပြင်ဆင်ပေးတဲ့အခါမှာယနေ့အထိကျွန်တော်တို့နောက်ခံနေပြီးမှကောင်းကောင်းလေးပန့်ပူပေးတယ်ကျွန်တော်နောက်ခံနဲ့အကောင်းဆုံးကျွန်တော်နောက်ခံတတ်ပေါ့နော်တတ်ရင်အဖြစ်ကျွန်တော်မိသားစုဖခင်ကကောင်းချီးပေးပါတယ်ဖျက်ရှင်နာမတော်ဘုန်းကြီးပါစေအဲ့တော့အလူတော်ဆိုတာဒီနေ့တင်တဲ့ကျွန်တော်ကလိုက်ပြင်လိုက်ရမယ်အဲ့ဒီချိန်မှတောင်ကျွန်တော်အဖေကိုကျွန်တော်ပြောပြအဖေအဖေစကားကိုကျွန်တော်ငငယ်ကလေးဒီနေ့ထိနားထောင်နေဆိုတော့အဖေဒီတခါတော့ကျွန်တော်အလူပဲကျွန်တော်လူချင်တာပဲကျွန်တော်ကောင်းမယ်ထင်တာပဲလို့ရင်မကောင်းဘူးလားဆိုတော့အဖေကဘာပြောလဲဆိုတော့ငါသားဒီနေ့ထိအဖေတို့စကားနားထောင်လဲဆိုတာတော့တကယ်ဖျက်ကောင်းကြည့်ပါတကယ်ကောင်းပါတယ်ဒါပေမဲ့အဆုံးထိနားထောင်ပူကောင်းတယ်အခုလည်းထနားထောင်နေပူကောင်းမယ်အဲ့လိုပြောတဲ့အခါကျတော့ဩတခါလေးကိုယ်သဘောဆိုတာလည်းမရပါလားဗောနော်လူအနေနဲ့တော့တော်တော်လေးဝန်နဲ့တို့ခံစားပြီမဲ့နောက်မှာတာ၍ကြည်တော့ကောင်းကြီးဖခင်ပြင်ဆင်ပေးတာဖြစ်ပါတယ်ဟာလေလုယာဒါကြောင့်တခါလေးမှာဖခင်အလူတော်မဟုတ်မှန်သိရတာနဲ့အရှမ်းကြီးကျွန်တော်စုတ်မကင်ထားဖို့အရင်ရည်ကြည်ပါတယ်ဖခင်မကြိုက်ဘူးဆိုတည်နေရတာနဲ့အလူတော်ဝန်ခံဖို့ခက်နေတယ်ဆိုရင်ထို့ရကကျွန်တော်ကြောက်တယ်တွန်းချစီတဲ့အကြောင်းအရာတွေဖြစ်တတ်တယ်ဒီနေ့ဖခင်အလူတော်မဟုတ်ပါတည်တယ်ဖခင်အလူတော်ဒီဖက်မှာရှိတယ်ဆိုတည်ရင်ဒီနေ့ဘာပဲဖြစ်ဖြစ်နှလုံးသားကျူးပဲ့ပါစေကြည်ကွဲပါစေဆုံးဖြတ်ပါတသက်အတွက်ကောင်းချီးတာ၍ကြီးမားမှာဖြစ်တယ်တသက်လုံးအတွက်ဖခင်အကြံစီတာ၍ပြည့်စုံဖို့ဖြစ်တယ်ဟာလေလုယာဖျားရှင်လက်ခုပ်တီးချီးမွှေးရအောင်သခင်ယေရှုအလိုတော်ဝန်ခံခြင်းအဖြစ်တင်းနဲ့ကျွန်ုပ်ကယ်တင်ခြင်းရတယ်တကဘာလုံးကယ်တင်ခြင်းရတယ်တင်းနဲ့ကျွန်ုပ်အလိုတော်ထပ်ဝန်ခံခြင်းအဖြစ်တင်းနဲ့ကျွန်ုပ်အဖြစ်လူမျိုးတကာကောင်းချီးခံစားဖို့ဖြစ်တယ်ဟာလေလုယာအဲ့ဒီအတွက်ဖခင်ကရွေးကောက်တာဖြစ်ပါတယ်ဒါကြောင့်အလိုတော်ဝန်ခံခြင်းဆိုတာယေရှုခရစ်တော်ကိုယ်တိုင်တက်တည်ပြခဲ့တယ်လို့ကျွန်တော်ရဲ့ဆုတောင်းခြင်းအဆုံးတတ်တိုင်းမှာအလိုတော်เนาะကျွန်တော်ဝန်ခံဖို့မှာဝန်ခံပြီးမှာเนาะအုပ်ဆိုးခွင့်ကိုကျွန်တော်အမြဲတမ်းခံယူဖို့ဖြစ်အုပ်ဆိုးခွင့်ဆိုတာသူ့အလိုကိုနောက်ဆုံးဆုံးဖြတ်ချက်ထိတိုက်အောင်ကျွန်တော်ကခံယူခြင်းဖြစ်ပါဟုတ်ပြီကျွန်တော်နည်းနည်းဆက်သွားရအောင်နောက်တတိယချက်ကတော့ဘုံတကူပြန်ပေးခြင်းဖြစ်ပါတယ်ဘုံတကူလည်းပြန်ပေးရမယ်ဒီဘုံတကူပြန်ပေးတယ်ဆိုတာကတော့ချင်းမြောက်ဂုံပြုတ်ခြင်းပြန်ပေးခြင်းချင်းမြောက်ဂုံပြုတ်ခြင်းပြန်ပေးခြင်းဖြစ်တယ်ကျွန်တော်အတူတကွဖတ်ရအောင်ချင်းမြောက်ဂုံပြုတ်ခြင်းပြန်ပေးခြင်းဖြစ်ပါတယ်နော်အဲ့တော့ဒီချင်းမြောက်ဂုံပြုတ်ခြင်းကိုပြန်ပေးတယ်ဆိုတာကဒီနေ့ဖခင်ကကျွန်တော်ကိုချင်းမြောက်ခဲ့တယ်ကျွန်တော်တို့ကိုကောင်းချီးပေးတယ်ကျွန်တော်တို့ကိုကျမ်းမာခြင်းတွေပေးတယ်လုပ်ငန်းကောင်းတွေပေးတယ်နော်နမိတ်လက္ခဏာမြင်စီတယ်နောက်ဆုံးမှာကျွန်တော်တို့လှုပ်တလူလူဘာလူလူနဲ့ကျွန်တော်တို့ဝန်ခံတတ်တယ်တကယ်တော့အိုးဒါဖြစ်သမျှကျွန်တော်တက်တာထဲမှာကြုံသမျှဒီဖျားကြောင့်ဖြစ်တယ်ဟာလေလုယာဒါကြောင့်ကျွန်တော်ပြန်ပြောတဲ့အခါအိုးကိုရောကြောင့်ပါ
ကူရော့ကြောင့်ပါအမြဲတမ်းပြန်ပြောဖို့အင်မတန်ရည်ကြီးတယ်တစ်တစ်ခန်းကြီး6အပိုက်ငယ်15 16ပေါ့နော်ကျွန်တော်ဟိုမှာ16ပဲရေးထားမိတယ်ဒါမဲ့15 16ဖြစ်ပါတယ်အတူတကွဖတ်ရအောင်ဗရဏနဲ့အဲဟိုမှာတော့16နော်ကျွန်တော်ကျန်းစာတစ်ခုနဲ့တစ်ခု version မတူဘူးကျွန်တော်ခုနောက်ဖတ်တဲ့ကြည့်တဲ့အရာကသူက15နဲ့16တွဲထားတယ်ဆိုတော့ကဲဘာပဲဖြစ်ဖြစ်ဟိုမှာ16ပဲပေါ်တဲ့အတွက်ကြောင့်16ပဲဖတ်လိုက်ကြဆိုနော်ဟုတ်ပြီ16ပဲဖတ်လိုက်ကြဆိုဟုတ်ကဲ့ဖတ်ရအောင်အာမင်သူဖျားသခင်သည်ထာဝရဂုံတရီအစွမ်းတတိရှိတော်မူစီတည်းသူဖျားကိုပဲနော်ကျွန်တော်တို့ကုန်ပြူတာဖြစ်တယ်ပြီးရင်ဗျာဒိတ်အခန်းကြီးကပိုက်ငယ်73ကိုလည်းကျွန်တော်ဆက်ကြည့်အောင်အဲမိကြီးအောင်သမုဒ္ဒရာထဲအရရတုံ၌ရှိရှိသမျှသောဝေနယတတဝအပေါင်းတို့ကပလင်တော်ပေါ်မှာထိုင်တော်မူသောပပဆက်ဆက်ကောင်းကြီးမင်္ဂလာဂုံအတရီဘုံအာနုဘောအစွမ်းတတိရှိတော်မူစီတည်းဟုပြောဆိုကြသည်ကိုငါကြားလေ၏ဖျားရှင်နာမတော်ဘုံကြည်ပါစေတခါလေမှာကျွန်တော်အသက်တာထဲမှာဖျားပြုတ်တဲ့လက်တော်တွေကျွန်တော်ဆုတောင်းခြင်းအဖြစ်တော်လကောင်းကျွန်တော်ဖျားသခင်၌ကျွန်တော်ပျော်မွေ့ခြင်းအဖြစ်တော်လကောင်းတဆင့်ပြီးတဆင့်ဖျားချီးမြှောက်ခြင်းနဲ့ကောင်းခြင်းတွေရတဲ့အခါမှာတခါလေမှာဖျားနဲ့ပတ်သက်တဲ့သူ့ရဲ့လှုပ်ဆောင်ပေးခြင်းကိုကျွန်တော်ဖော်မပြတော့ဘဲနဲ့ကျွန်တော်ကပဲကြိုးစားလို့ရသွားတယ်လို့ကျွန်တော်ပြောမိတယ်ဒါကတဲ့ဘီမလီလီနဲ့မရှိဘူးလို့ထင်ရပေမဲ့တော်တော်လေးလင်းနေတာဖြစ်တယ်။ဘာကြောင့်လဲဆိုလို့ရှိရင်တော့ဖခင်ရဲ့ဘုန်းကိုကျွန်တော်ယူမိရင်ကျွန်တော်ကိုယ့်ဟာနဲ့ကိုအတ္တเนาะအတ္တရှိခြင်းမာနကြီးခြင်းဖြစ်သွားတယ်။ငါလှုပ်လို့ရတာငါဆိုတာဖြစ်သွားတယ်ဖခင်ရှိမှကြတော့။ဒါကြောင့်အမြဲတမ်းကျွန်တော်ကနှိမ်ချသောသဘောနဲ့ကိုရောကြောင့်ပါကိုရောကြောင့်ပါလို့အမြဲတမ်းဝန်ခံခြင်းဒီကျွန်တော်ရဲ့ခရိယအသက်တာရဲ့ဖျားရှိမှအလွန်နှစ်သက်ပွေကောင်းတော့အသက်တာဖြစ်တယ်ဟာလေလုယာဒီနှစ်ကျွန်တော်တင်းတော်ရဲ့ဒီတစ်နှစ်စာเนาะကျွန်တော်ရဲ့ဝန်ခံခြင်းမှလည်းပါတယ်ဒီနှစ်ဟာဘယ်သူနှစ်သက်စီတော့နှစ်လဲဖျားသခင်နှစ်သက်စီတော့နှစ်လို့ကျွန်တော်ပြောထားတယ်ဖျားကိုတကယ်နှစ်သက်စီခြင်းရင်ကျွန်တော်ကဘုံကိုမယူရဘူးချင်းမွန်ချင်းလက်ကျွန်တော်မယူရဖယားကိုချက်ချင်းပေးရမယ်ဒါကြောင့်ကျွန်တော်အောင်မြင်ခြင်းတစ်ခုခုရတဲ့အခါဝင်ငွေကောင်းလေးရတဲ့အခါငါလည်းတော်တော်ကြိုးစားလိုက်တာအဲ့လိုဖြစ်သွားတာဆိုမှကျွန်တော်ကတခါလီမထင်မှတ်တဲ့အချိန်မှာပြောထွက်မိသွားတယ်အမှန်တကယ်တော့အော်ကိုရောကြောင့်ပါသူများကကိုကိုလာမေးတယ်ဆိုအော်ဖယားကြီးဆိုတက်တက်ကြောင့်ကျွန်တော်ရသွားတာဆိုတဲ့အတုံးနှုံကျွန်တော်ကိုယ်တိုင်လိကျင့်တင်ယူနေတဲ့အရာဖြစ်တယ်ဟာလေလုယာတခါလီမှာကျွန်တော်နှစ်ဆုနှင်ထုတ်တယ်တခါလေးမှကျွန်တော်အနာငိမ့်သွားတဲ့အခါအာလူရဆရာကျေးဇူးတင်တယ်လားပြောတဲ့အခါမှာကိုဟုတ်တယ်လို့လို့ပါလို့အေးဖျားကောင်းချီးပြီးပါစေပါနဲ့ကျွန်တော်ချက်ချင်းဆိုသလိုခံယူမိတဲ့အခါရှိတယ်။ဒါမဲ့ကျွန်တော်ဆရာကြီးတွေကိုလေ့လာတဲ့အခါမှာအခုကျွန်တော်ဆရာကြီးဒေါက်တာယုံကြည်ချူတို့အတင်းတော်တွားတဲ့အခါမှာသူတို့ပတ်သက်တဲ့ကနေတစ်ချိန်လုံးကျွန်တော်ကြားရတဲ့အရာကျွန်တော်တက်တော်တော်စကားပြောတယ်တွင်တင်မှုရရှိတယ်။အဲ့ဒါပါလဲဆိုတော့ဒီလောက်ကဘာမှာအကြီးဆုံးသောအတင်းတော်ဖြစ်တာတောင်မှငါတို့ဆုတောင်းအားကြီးလို့ငါတို့ home sale တွေလုပ်လို့ဖခင်ကတင်းတော့တူပွားခိုင်းနေတက်ခွန်းတလီမပြောဘူးအမြဲတမ်းဘေးဆရာပဲတက်လာတက်လာဆရာကြီးကိုယ်တိုင်ပဲတက်လာတက်လာအတင်းတော့ကိုတူပွားစီတော့ဒီဝိညာဉ်တော်ဖျားသားဖြစ်တယ် hallelujah ဝိညာဉ်တော်ဖျားသားဖြစ်တစ်ချိန်လုံးပြောနေကျွန်တော်နားထဲမှာကြာအိုးသူများရဲ့လိမ်မှာပါနဲ့ဆိုဖခင်ရှိမှနှိမ်ချတော့ဖခင်ကချီးမြောက်ပြီးချီးမြောက်ကဘာမှာထိတ်တောင်ရောက်သွားပြီ amenတင်နဲ့ကျွန်ုပ်လည်းဖခင်ကချီးမြှောက်နိုင်တော်သူတွေဖြစ်တယ်ဟာလေလုယာတင်နဲ့ကျွန်ုပ်ကနေတစင်ကျွန်တော်သားသမီးတွေဖခင်ကကဘာမှာကြီးမားစွာချီးမြှောက်နိုင်ဖို့ဖခင်ရှိမှနှိမ်ချခြင်းနဲ့ကျွန်တော်ဘုန်းကိုပြန်ပေးဖို့ဖြစ်တယ်အာမင်ဒီအကြောင်းအရာကိုကျွန်တော်ကိုယ်တိုင်လက်တွေ့လုပ်ယုံသာမကကျွန်တော်သားသမီးတွေလည်းတင်ပေးဖို့ဖြစ်ပါတယ်ယာယီတီဗီဂျောစွာကနေအမြဲတမ်းသူပါပြောလဲဆိုသူဆိုလို့ရှင်တို့ပိတ်သိက်ချက်အလွန်ကြီးတဲ့အတွက်ကြောင့်ဘလို့နှတ်ဆိုးဝိဉ္စုပဲဖြစ်ဖြစ်เนาะတခါလေးကောင်းကနေเนาะကောင်းပေါ်မှာလက်ကိုတင်လိုက်တာနဲ့နှတ်ဆိုးက
no tin sha bi ta kha le ja lo shin no awi ka ni tong yan lai da ne ta kha na su ka ta kha re no le twa bi ma thwat twa ya de phaya ye bait dai chin yan si sin da me tu ye saka re ma chano tadi tha mi da ka ba le so lo tu su taung pi da ne tu ka ana ma jam ma twa le lo lut myauk twa le lo shin tu ana ma ma ni ro bu de chano taung shao chano twa de ba chaung le su yin de အဲ့ဒီကျန်မာသွားတယ်လို့ကျွန်တော်စီကျေးဇူးတင်တယ်လို့ပြောမှဆိုလို့မပြောခင်ကျွန်တော်သွားရတာတဲ့အဲ့လိုပြောရင်ကျွန်တော်လည်းအော်ဟုတ်ကဲ့ဟုတ်ကဲ့လို့ပြောမိမှဆိုလို့ကျွန်တော်အဲ့လိုမပြောမိရလေအောင်ဖျားပြုတ်တာဖြစ်တဲ့ယေရှုစီမှာကျေးဇူးတင်ပါဆိုတာဝဲနော်သူကျေးဇူးတင်သွားအောင်ကျွန်တော်ဝေးဝေးရှောင်ပြလိုက်တခါထိပြီးတာနဲ့လွတ်မြောက်တယ်လို့ယုံကြည်လို့ကျွန်တော်ထွက်သွားပြီတဲ့ဖျားနာမှာတော့ဘုံကြည့်ပါစေဒါအင်မတန်ဝိညာဉ်ရမှာနဲ့နေတဲ့အစကားဖြစ်ပါတယ်ဒါကိုကျွန်တော်လက်ကြားတဲ့အခါအိုးကျွန်တော်အများကြီးတင်ယူရတယ်ကျွန်တော်ကိုယ်တိုင်လည်းလက်တွေ့နော်ခြေလန်းနေစေပါခြေလန်းနေစေဘာကြောင့်လဲတခါလေးမှာကျွန်တော်တို့ဖခင်ကနည်းနည်းချီမြှောက်တဲ့အခါကောင်းကြီးလေးပါလေးပေးတဲ့အခါမှာဟုတ်တယ်ကျွန်တော်လည်းတော်တော်ကြိုးစားလိုက်တာနဲ့ဒီလိုနည်းနည်းဖြစ်လာတယ်ဆိုတဲ့အားမျိုးကျွန်တော်ကခတ်တီတီနဲ့နော်ကျွန်တော်တို့လှုပ်လိုက်လို့ဖြစ်တဲ့ပုံစံမျိုးမတိမတာဖော်ပြမိတာရှိတယ်အိုးကျွန်တော်ချက်ချင်းသတိပေးခံရတယ်အိုးဒါဟုတ်တယ်ကျွန်တော်ဒီလိုမပြောသင့်ဘူးဖခင်လောက်လိုက်တာလို့ကျွန်တော်ပြောလိုက်ရမှာမှဆာ၍ကျွန်တော်လည်းပုံသွင်းပြုတ်ပြင်ခံနေဆဲဖြစ်ပါတယ်ဟာလေလုယာဒါကြောင့်ဖခင်ကိုဘုံများများပြီးရင်ဖခင်ကကျွန်တော်ယုံကြည်တယ်ဖခင်ကတော့ဒီထက်မကချင်းမြောက်မယ်ဒါပေမဲ့အဲ့ဒီဘုံကိုကျွန်တော်ယူမိရင်တော့တိတ်ကြောက်စရာကောင်းတယ်ဒီဆုတောင်းခြင်းနှိကုန်းမှာဒီအရာကိုခရစ်တော်လေးလေးနဲ့နဲ့တွင်တင်တာကဘုံကိုယူမိခြင်းကအင်မတန်အန္တရာယ်ရှိတဲ့အကြောင်းကိုကျွန်တော်အောက်မှာတစ်ဆက်ကျွန်တော်ကြည့်ရအောင်လူစီဖာအသက်တာကဲတော့မဖြစ်ဘူးပေါ့နော်လူစီဖာဆိုတာကကျွန်တော်တကယ်အရင်တော့ဘုရားသခင်ရဲ့တကယ်ဘာခေါ်မလဲချီးမွမ်းခြင်းမှာဘုရားဘိတ်သိက်ထားတဲ့အမြင့်ဆုံးနေရာပေးခြင်းခံတဲ့ခေါင်းဆောင်ကြီးဖြစ်ပါတယ်ဟေရှာယခန်းကြီး14အပိုင်ငယ်စနစ်ကနေ15ကိုကျွန်တော်သိပြီးသားဖြစ်ပါတော့လဲပဲဒါလည်းတစ်ချက်လောက်ဖတ်ကြရအောင်အိုးနာနေတာမိုးတောက်ကျဲတင်းဒီကောင်းကင်ကကြာလိပြီတကားအပီပီတို့ကိုနှိပ်ဆက်တော်တင်သည်မြေတိုင်အောင်ခုတ်လဲခြင်းကိုခံရလိမ့်ပြီတကားတင်ကလည်းကောင်းကင်ပေါ်တို့ငါထက်မင်းဘုရားသခင်ကျယ်တို့ပေါ်မှာငါပလင်ကိုငါချီးမြှောက်မင်းမြောင်မျက်နှာဘက်ဗျာရိတ်တော်တောင်ပေါ်မှာငါထိုင်မင်းမိုးတိမ်ထိတ်ပေါ်တို့ငါထက်မင်းအမြင့်ဆုံးသောဘုရားကဲ့သို့ငါနေမင်းဟုစိတ်အကြံရှိလိမ့်ပြီသို့တော်လည်းတင်သည်မရဏနိုင်ငံတင်ကြိုင်တွင်ထဲသို့နှိမ်ချခြင်းကိုခံရလိမ့်ပြီ။ဒီအချက်ကတော်တော်လေးဆင်ခြင်စရာဖြစ်တယ်။ဖခင်ရဲ့လူယုံတော်ဖခင်ရဲ့တကယ်အမြင့်ဆုံးချီးမြှောက်ခံတဲ့မျက်နှာသာအထူးရတဲ့ပုံကိုကြီးနော်။တနေ့ကျတော့သူ့ရဲ့မနောဆိုရယ်သူ့ရဲ့စိတ်ကနေပဲသူတွေးလိုက်တာနော်။ဝစီမြောက်မပြောရသေးဘူး။ကာယကံမြောက်မလို့ရသေးဘူး။မနောထဲကနေပဲသူတွေးလိုက်တာ။ငါဆိုတဲ့အချက်ငါးချက်ကိုတွေးလိုက်တာနဲ့ချက်ချင်းဆိုသလိုပဲအိုးနာနဲ့တာမိုးတောက်ချင်းတင်းဒီကောင်းကင်ကကြလိပြီတကားချက်ချင်းအချက်ခံလိုက်ရတယ်ဘာကြောင့်လဲငါသူသူ့ကိုယ်သူချီးမြှောက်ခြင်းဖရာသူချီးမြှောက်တာသူမိသွားပြီဒါကြောင့်သူ့ကိုယ်သူသူကဒီထက်မကသူချီးမြှောက်ဖို့ရန်အတွက်သူ့ကိုယ်သူချီးမြှောက်ခြင်းနဲ့စိတ်ရှိတယ်ဖရာနဲ့တောင်မှသူကနှိုင်းရှင်ပြီးမှပြောလာတဲ့အခါမှာဖယားကခွင့်မပြုဘူးဖယားသခင်ကကျွန်တော်ဖယားသခင်ဟာနှိမ်ချသောသူချီးမြှောက်ပြီးမှထောင်လွှားသောသူကိုစီးတသောဖယားဖြစ်တယ်ဒါကြောင့်ကျွန်တော်လည်းစုတော့တောင်းနေတယ်ဒါပေမဲ့ next level ကျွန်တော်ဖယားချီးမြှောက်ခြင်းရဖို့ပြီးရင်ကျွန်တော်ရဲ့ next generation เนาะကျွန်တော်မျိုးဆက်တွေထိကျွန်တော်စဉ်းစားမှာဖြစ်တယ်တင့်ဘဝမှာဖယားအတိုင်းတားတစ်ခုချီးမြှောက်မယ်တင်တကယ်ဖယားနှစ်သက်တဲ့နှလုံးသားနဲ့တင်းရဲ့တက်တာကိုတင်သွားနေတယ်ဆိုရင်တင်းရဲ့နောင်လာနောက်သားတားဆင်မီးဆက်ဟာဒီထက်မကဖယားချင်းမြောက်မှာဖြစ်တယ်ဟာလေလုယာဒါကြောင့်ကျွန်တော်ကဖယားရှိမှငါဆိုတာငါပြောမိမလားအရင်တော့ကကျွန်တော်ဟာတာတစ်ခုရှိတယ်တော့ကနေလာတဲ့လူတယောက်ကနေပြီးမှသူ့ကိုသူအရန်ကိုယဉ်ကျေးတဲ့ပုံစံမျိုးနဲ့သူကမြို့ကိုလာတဲ့အခါမှာသူပြောတာပေါ့ကျွန်တော်ယွာမှာကျွန်တော်လို့ပြောတာငါပဲရှိတယ်သူလည်းငါပါပဲเนาะ
တခါလေကျွန်တော်တို့ကိုယ်တိုင်ကလည်းနော်နှိမ်ချတယ်လို့လူနဲ့နောက်ဆုံးတော့ကိုယ်တိုင်လည်းပါတာပါပဲဆိုတော့ကျွန်တော်တို့ကအမြဲတမ်းစင်ချင်းချင်းအပြင်အသက်တာကိုကျွန်တော်ပြင်ဆင်ရတာဖြစ်တယ်နောက်ဒိုင်လာအဲ sorry နေဘုခနိဇာကဲ့သို့မဖြစ်ဘူးเนาะကျွန်တော်အဲ့ဒီကောင်းစင်နောက်တစ်ဆင့်သွားရအောင်နောက်ဆုံးပိုင်းဖြစ်ပါပြီနေဘုခနိဇာကဲ့သို့မဖြစ်ဘူးဒိုင်လာเนาะအနာဂတ်ကြခန်းကြီးလေးအပိုင်ငယ်30ကနေ33ကိုကျွန်တော်ရင်ဆုံးဖျက်အောင်ဤမြုကငါနိုင်ငံတီယာငါရွှေဘုံတော်ကိုချီးမြှောက်ရာဖို့ငါတကူအာနုဘောအားဖြင့်ငါတီလို့တော့ဘာဘူးလုံးမြုပ်ကြီးမဟုတ်လောဟုမွတ်ဆို၏သူစကားကိုမွတ်ဆိုစင်ပင်ကောင်းကင်မှတက်ရောက်တော့အတန်ဟူမူကားအိုးနေဘုခနိဇာမင်းကြီးနားထောင်လော့နိုင်ငံတော်သည်တင့်လက်မှရွိသွားပြီတင့်ကိုလူစုထဲကနှင်ထုတ်၍မိတရိစံတို့နဲ့အတူနေရာချကြလိမ့်မည်အမြင့်ဆုံးသောဖရာသည်လောကီနိုင်ငံကိုအုပ်ဆိုး၍ပေးလူတော်သူအားပေးတော်မူသောဒီကိုမင်းကြီးမတိမမတ်မိကာလခုနှစ်နှစ်ပတ်လုံးနွားကဲ့သို့မြတ်ကိုစားလျက်နေရမည်ဟုအတန်ဖြစ်လေ၏ထိုစကားနှင့်အငီနေဖို့ခန့်နေစာ၌ချက်ချင်းဖြစ်၍လူစုထဲကနှင်ထုတ်ကြလျက်သူသည်နွားကဲ့သို့မြတ်ကိုစား၍မိုးဆွတ်ချင်းကိုခံသဖြင့်ကိုအမွေးသည်ရွှေလင်းတအတောင်ကဲ့သို့၎င်းလက်သေးချီသေးတို့သည်ငှက်ချီသေးကဲ့သို့၎င်းဖြစ်၏ဟာတိတ်ကြောက်เสียကောင်းတဲ့ဖျားရှိမှာကိုယ့်ရဲ့အောင်မြင်ခြင်းကိုယ့်ရဲ့เนาะဖျားချင်းမြောက်တဲ့အောင်မြင်ခြင်းနေဖျားပေးတဲ့ကောင်းကြီးတွေကိုကိုရတဲ့ကောင်းကြီးလို့ကိုလှုပ်လှုပ်အောင်မြင်တဲ့ပုံစံလို့ပြောမိလိုက်တာကိုဖျားကချက်ချင်းစကားရောက်လာနေဘုခနိဇာမင်းကြီးဘယ်လောက်ပဲသူဟာနဲ့သူဟိန်းနေအောင်နော်နာမည်ကြီးပြီးတကူကြီးပါစေသူရအားလုံးပေးတော်သူဒီဖရာသခင်တပါပဲဖြစ်တယ်ဟာလေလုယာဒါကြောင့်ဖရာပေးတာဖြစ်ပါတော့လဲပဲသူကသူ့ကိုယ်သူအောင်မြင်တယ်လို့ထင်ပြီးမှအိုးနော်ဤမြို့ကငါနိုင်ငံတည်းရငါရွှေဘုံတော်ကိုချီးမြှောက်ရဖို့ငါတကူအာနုဘောအဖြစ်ငါတီလို့တော့ဘာဖို့လို့မြို့ကြီးမဟုတ်လို့ဟာအဲ့လိုမျိုးပြောလိုက်တာ ਨੇ ချက်ချင်းဖရာကတင်းဒီနွားကဲ့သို့ခုနှစ်လုံးလုံးမျက်စားပြီးမှအပြစ်မှနေရမယ်ဟာတိတ်ကြောက်စရာကောင်းတဲ့အရာဖြစ်တယ်နေဖို့ခဏစားနောင်တမရမချင်းဒါအရင်အားလုံးကဖရာပေးတာဖြစ်တယ်လို့မဝန်ခံမချင်းတော့မမြင်တတ်မချင်းခုနှစ်လုံးလုံးလူစုထဲကနှင်ထုတ်ခံရပြီးမှဘယင်းနန်းတော်မကလူအုပ်ထဲကနှင်ထုတ်တရိษံကဲ့သို့တရိษံနေနဲ့တန်းတူမြက်ကိုစားရတဲ့ဘဝအစစ်ရောက်သွားခဲ့ရတယ်။ချစ်တော်မိတ်ဆွေကျွန်တော်ကိုချီးမြှောက်ပိုင်တော်သူတွေဖရားပဲဖြစ်တယ်။ဟာလေလုယာ။လောကမှာရှိသမျှအရာအလုံးချီးမြှောက်ပိုင်တော်သူဖရားနော်နှိမ်ချပိုင်တော်သူဖရားဖြစ်တဲ့အတွက်ကြောင့်ဖရားရှိမှနှိမ်ချတော်သူဖရားတာ၍ချီးမြှောက်မှာဖြစ်တယ်။ဒါကြောင့်ကျွန်တော်နှိမ်ချခြင်းနဲ့အစပြုတကယ်တော့နှိမ်ချခြင်းနဲ့အဆုံးတရအောင်ဒီနေ့နှိမ်ချခြင်းလို့ပြောတဲ့အခါမှာကိုကိုကိုအပြုတ်ပြင်ခံရအောင်အာမင်ဒီနေ့ကျွန်တော်ရဲ့စိတ်နေသဘောထားတွေကျွန်တော်ရဲ့အမြင်တွေပြုတ်ပြင်ရအောင်ဝိညာဉ်တော်ရဲ့ပကတိအတိုင်းကျွန်တော်အသက်တာတွေပြုတ်ပြင်ပြောင်းလဲဖို့ရန်အတွက်အချိန်ရောက်နေပြီဇာတိပကတိတို့ဖယ်ရှားပြီးမှဝိညာဉ်ပကတိအတိုင်းကျင့်ပြီးမှကျွန်တော်ဝိညာဉ်အသေးတွေတည်ရမယ့်အချိန်ရောက်ပြီဟာလေလုယာအပြုတ်ပြင်ခံဖို့လိုတယ်အပြုတ်ပြင်ခံတော့သူဒီထက်မကအတ္တတာလှပါမယ်အတ္တတာကတာ၍ကြီးထွက်ရင့်ကျက်မှာဖြစ်ပါတယ်ဒါရီမကဘူးကျွန်တော်တို့ကအတ္တတာထဲမှာအမြဲတမ်းအလိုတော်ဝန်ခံရမယ်အလိုတော်ဝန်ခံခြင်းဟာပြောရလွယ်သလောက်လက်တွေ့တော့နှလုံးသားကျူပေးရတာအများကြီးပဲအများကြီးပါပဲဒါပေမဲ့အလိုတော်ဝန်ခံတိုင်းကကျူပေးရတာတော့မဟုတ်ပါဘူးတခါလီမှာလဲဘယင်သားတော်ကဲ့သို့အမတားမှနန်းဆန်ရသလောက်ကိုခံစားရတဲ့အချိန်ကြီးလည်းရှိပါတယ်ကျွန်တော်ဖရာအလိုတော်ဝန်ခံတဲ့အထဲမှာအကောင်းဆုံးအရာတစ်ခုကတော့ကျွန်တော်ယူရိုမှာကျောင်းသွားတက်လိုက်ရတာပါပဲဖရာအလိုရှိလို့2006ကလေးကဖရာဖွင့်ပြထားတယ်ကျွန်တော်အဖေအဖင်သူ Prophet ပြုတ်လိုက်တယ်တနည်းချင်းငါသားအနောက်နိုင်ငံမှာကျောင်းတက်ရမယ်
다음에저는통치그래야서로삐고삐무송라나이무나고저는성인성인통세동자로저는저는트라이멀로에라주사라구려도와보퍼야가야서로변열라야다음에퍼야품삐래드가고저는윈내카마안오시야공엉정뜻대태마저는아뼈송하러에리정메저는그래정뜻대아뼈송정뜻대친송사제다우와다나고마바오세란면면얀비시나사고마지친무엘라고저는정뜻대친해루다음에파야의아퀸노아핀파야알루로아핀저는도와뜻라야레정아로오공라이다사미보일에마시사미보일에마시페파리티나네삐도와오정대라더니공이모니더워드베하공라이다사야라래잉리아사사사야라오루아데강지응위지리래파야더심삐더심뽀송니로루레루고마시보파야나마르봉지바시저노블라우티동칸사오ဖယားသခင်ကဒီတခါတော့ဘယင်သားတယောက်ကဲဆိုကျွန်တော်ကိုထားတာပါလားအဲ့လောက်တောင်ကျွန်တော်ဝမ်းသာတယ်ခံစားရတယ်တခါလေးမှာတော့ဝမ်းမြောက်စရာအင်မတန်ကောင်းတဲ့အရာလေးရှိပါတယ်တခါလေးမှာတော့ခါသည်ဆိုခံစားတဲ့ခါလေးရှိပါတယ်ဒါမဲ့ဒီနေ့အလိုတော်ဝန်ခံနိုင်သောသူကတော့အဆုံးမှာချီးမြှောက်ခြင်းရှိတယ်အဆုံးမှာကောင်းချီးရှိတယ်တသက်လုံးအတွက်တာ၍ကောင်းတယ်ဟာလေလုယာထိုကဲ့သို့ရွေးချယ်နိုင်ဖို့အားလုံးဖျားကောင်းချီးပေးပါစေ